နတ်ဆန်သူအလုံးစင်ပြေပေးခင်ကြပါစေလို့ရှေးဥစွာဆန္ဒပြလိုက်ပါတယ်။ဆရာလင်းဦးမမောင်ရေးသားပြဆိုထားတဲ့ကျူပါပြည်မှာဂျန်နီကက်စထရိုစာအုပ်ရဲ့အပိုင်း9ကိုတင်ဆက်ပေးပါရမယ်။တော်လန်ရေးတရက်ကိုခွဲခြားစိတ်ဖြာလေးလာခြင်းယနေ့ကျူပါပြည်တွင်ကျူပါတော်လန်ရေးကိုဘယ်ကစခဲ့သလဲဟု၍ကျူပါအမျိုးသားများကိုမေးလာခဲ့ပါကတယောက်လည်းအဖြစ်သမျိုးစီပေးကြလိမ့်မည်ဖြစ်သည်အချို့ကကျူပါတော်လန်ရေးသည်အိုရီယန်တယ်ပြည်နယ်အတွင်းရှိစီယာရာတောင်ပေါ်မှအစသည်ဟုဆိုကြလိမ့်မည်အချို့ကလည်းကျူပါတော်လန်ရေးသည်ဟာဗာနာတက္ကသိုလ်ကြီးမှအစတင်ခဲ့သည်ဟုဖြေကြလိမ့်မည်အချို့ကမူကျူပါတော်လန်ရေးသည်သားစဉ်မြေဆက်နှစ်ပေါင်းများစွာဖိနှိပ်ခံလာကြရသောတောသူတောင်သားလဲသမားကြီးများ၏လဲတော်ရာတော်မှစခဲ့သည်ဟုဖြေဆိုကြလိမ့်မည်အထက်ပါအဖြေများအနက်ညီသည့်အဖြေကမှန်သည်ညီသည့်အဖြေကမှားသည်ကိုကနန်းတင်ချမိကွန်ပု္ပ္ပာများကဲ့သို့အတိအကျအဖြေထုတ်၍မဖြစ်အဖေကြောင့်ဆိုသောအထက်ပါအဖြေများသည်ဖြေဆိုသူ၏လူဒန်းစားအသည့်နှင့်တော်လိုင်းရေးတွင်သူ၏လှုပ်ဆောင်ချက်များအရာသူ့အဖြေနှင့်သူသူ့နေရာနှင့်သူအဖြစ်မှန်များဖြစ်နေသောကြောင့်ဖြစ်သည်တော်လန်ရေးဟုသည်မတော်တဆဖြစ်ပွားမှုမဟုတ်လှုပ်ကြံဖန်တီးမှုလည်းမဟုတ်စင်စစ်တော်လန်ရေးဟုသည်လှုပ်ရှားပြောင်းလဲသောဖြစ်စဉ်တစ်ခုပင်ဖြစ်သည်တော်လန်ရေးဟု၍ဆိုလိုက်ခြင်းအပြင်ဤတော်လန်ရေးသည်နေ့ချင်းညချင်းဖြစ်ပွားလာသည်မဟုတ်တူတူတယောက်ဤလှုပ်ကြံဖန်တီးမှုကြောင့်ရက်ပိုင်းလပိုင်းတွင်ပေါ်ပေါက်လာသည်မဟုတ်နှစ်ပေါင်းများစွာအမိဝန်ရ၌ကလလရေးကြီးတတိတီသလိုတော်လန်ရေးတတိတီလာခဲ့ရမှအဆင့်အမျိုးမျိုးကိုဖျက်ချော်၍အသွင်လက္ခဏာအမျိုးမျိုးပြောင်းလဲလာခြင်းဖြစ်သည်သို့ဖြစ်ရာကျူပါတော်လန်ရေးသည်ဟာဗာနာတက္ကသိုလ်မှကက်စထရိုခေါင်းဆောင်သောចောင်းသားလှုပ်ရှားမှုများတွင်စတင်တတိတီခဲ့သည်ထိုမှတဖန်အဆင့်အမျိုးမျိုးကိုဖျက်ချော်၍အသွင်အမျိုးမျိုးပြောင်းလဲတိုးတက်လာခဲ့ရမှတော်လန်ရေးတတိတီစီရာရာတောင်ပေါ်တွင်ရင့်မှလှုပ်ရှားလာခဲ့သည်ယခုတော်မူစီအာရာတောင်တန်းကိုအခြေခံစခန်းပြုလုပ်နေကြသောကက်စထရိုခေါင်းဆောင်သည်ပညာတတ်လူတန်းစားမြို့ချလူငယ်များနှင့်နှစ်ပေါင်းများစွာဖိနှိပ်သွေးဆုပ်ခြင်းခံနေခဲ့ကြရရှာသောတောင်သူလယ်သမားများလေတော်ရာတော်တဲ့တွင်ပူပေါင်းမိကြသောအခါကျူပါတော်လန်ရေးမိသည်မိရှုသက်ဆင်၍အောင်မြင်စွာဖွားမြင်ခဲ့ပြီးဖြစ်သည်ဤနေရာတွင်ကျူပါတော်လန်ရေးကိုအဆုံးသက်အောင်ပွဲဆင်သည့်အထိရရင်ပြောင်မြောက်စွာတိုက်ခိုက်ဆင်နွှဲခဲ့ကြသည့်တပုံတက်မတော်သို့မဟုတ်တော်လန်ရေးတက်မတော်၏အသွင်လက္ခဏာများကိုသုံးသက်ကြည့်ရန်လိုလာသည်ထို့သို့သုံးသက်ကြည့်ရ၌အောက်ပါလက္ခဏာရပ်များကိုတွေ့ရမည်ဖြစ်သည်၁ဤတက်မတော်ကြီးသည်လယ်သမားလူတန်းစားကိုအခြေခံ၍လယ်သမားတက်မတော်ကြီးဖြစ်သည်၂ဤလယ်သမားများသည်အစဉ်အလာအားဖြင့်ကျူပါပြည်ဤတမိုင်းတလျှောက်တွင်ပြောင်မြောက်သောတော်လန်ရေးအင်အားစုဖြစ်သည်။၃ဤတက်မတော်ဤခေါင်းဆောင်ကက်စထရိုဒီကျူပါပြည်တော်လန်သောအမျိုးသားလွတ်မြောက်ရေးတမိုင်းတွင်ကျူပါလယ်သမားသူကြီးဤယုံကြည်ကိုးစားမှုကိုအခံယူရဆုံးသောခေါင်းဆောင်သူဖြစ်သည်။အထက်ပါတို့မှာကျူပါတော်လန်ရေးတက်မတော်ကြီးဤထူးခြားသောလက္ခဏာပင်ဖြစ်သည်။ဤလက္ခဏာရများကိုပို၍ပေါ်နှင်ထင်ရှားအောင်ခွဲခြားစိတ်ဖြာ၍လေ့လာကြည့်မည်ဆိုပါကအောက်ပါအတိုင်းတွေ့ရမည်ဖြစ်သည်။တဲ့ကက်စထရိုဒီ1956ခုနှစ်တွင်စီအာတောင်တန်းဒေသကိုအခြေခံစခန်းအဖြစ်တည်ဆောက်ကတော်လန်ရေးတပ်မတော်ကြီးကိုစတင်ဖွဲ့စည်းခဲ့သည့်အချိန်မှစ၍ကျူပါတပြည်လုံးကိုသိမ်းပိုက်ခဲ့သည့်အထိတလျှောက်လုံးလယ်သမားလူဒန်းစားကိုဤတပ်မတော်ကြီးဤကြော်ရွတ်တပ်ဖွဲ့ပါဝင်စေခဲ့သည်။နှင့်ဤတပ်မတော်ကြီးကိုခေါင်းဆောင်ကြသည့်ကက်စထရိုအမှုပြုသောခေါင်းဆောင်များမှအားလုံးလူလူပင်ပညာတတ်လူငယ်များဖြစ်ကြသည်။သူတို့အားလုံးသည်မြို့နေလူလက်တန်းစားများဖြစ်ကြသည်။သို့ဖြစ်ရာပညာတတ်မာနနဲ့လူလက်တန်းစားအကျင့်တို့သည်ကက်စထရိုမအစသူတို့အားလုံးတွင်ရှိနေကြသည်သို့သောဤတက်မတော်ကြီးဤကြောရွတ်ဖြစ်သောတပ်သားများမှာအားလုံးလူလူလယ်သမားများဖြစ်ကြသည်ဤနေရာတွင်ကနန်းစရာဖြင့်အထီးကျမဖော်ပြနိုင်တော့လဲစီအော်တောင်ပေါ်တွင်တက်မတော်စတင်ဖွဲ့စည်းခဲ့သည့်အချိန်မှစ၍တပြည်လုံးကိုတိုက်ခိုက်သိမ်းပိုက်လာသည့်အချိန်ထိဤတက်မတော်ကြီးတွင်ပါဝင်ခဲ့သောတပ်သားများဤ၄ဘုံ၃ဘုံ၅ဘုံ၄ဘုံအချို့အစားမှာလယ်သမားများဖြစ်ကြသည်ဟုသိရသည်တပ်မှုအရေးအတွက်တွင်မူလယ်သမားများမှာဤများလောက်အချို့အစားများပြားခြင်းမရှိသို့သောဤတက်မတော်ကြီး၏အမြင့်ဆုံးရာထူးရှိထားကြသူများတဲ့တွင်အများစုမှာလယ်သမားများဖြစ်ကြသည်ဤနေရာတွင်အကြောင်းတိုက်ဆိုင်လာ၍ဖော်ပြလိုသည်မှာကက်စထရိုတော်လိုင်းရေးတက်မတော်တွင်အမြင့်ဆုံးရာထူးမှာဘုံမူအဆင့်သာရှိခဲ့သည်သို့သောပါတစ္စတာအစိုးရတက်တွင်မူဘုံချုပ်ကြီးများနှင့်ဘုံမူကြီးများမှာမရေမတွက်နိုင်အောင်ပေါများလာသည်ကက်စထရိုကဤတက်မတော်ကြီးတွင်လယ်သမားများသည်အခြေခံအင်အားစုကြီးဖြစ်ကြောင်းမကြာခဏအဖွင့်ဟပြောဆိုခဲ့သည်တော်လိုင်းရေးကိုအဆုံးသတ်အောင်ပွဲခံယူသည့်အထိရရပြောင်မြောက်စွာတိုက်ခိုက်ခဲ့ကြသည့်လယ်သမားများအားရှေ့ဆောင်တပ်ဦးအဖြစ်အမြဲတမ်းဂုဏ်ပြုခဲ့သည်ဤသည်မှာကျူပါတော်လိုင်းရေးတက်မတော်၏ပထမထူးခြားသောအချက်ပင်ဖြစ်သည်
လက္ခဏာပင်ဖြစ်သည်နှင့်ဒုတိယထူးခြားသောလက္ခဏာနှင့်ပတ်သက်၍ကျူးပါလေသမားများ၏အစဉ်အလာအရတော်လန်သောလှုပ်ရှားမှုများကိုဖော်ပြရမည်ဖြစ်သည်အထူးသဖြင့်1860ပြည့်နှစ်မှ1880ပြည့်နှစ်အထိကျူးပါလေသမားများသည်စပိန်နယ်ချဲ့သမားများလက်အောက်တွင်ဆယ်နှစ်တိုင်တိုင်ပုံကန်ထားကြွခဲ့သည်ထို့ပြင်1895ခုနှစ်တွင်ခေါင်းဆောင်ကြီးဂျိုဆေးမာတီဦးစီး၍ကျူးပါလေသမားများသည်စပိန်နယ်ချဲ့သမားများကိုထပ်မံပုံကန်တော်လှန်ကြပြန်သည်အဆိုပါပုံကန်မှုကြီးတွင်စပိန်တပ်သားပေါင်း 8,000 ခန့်ထိခိုက်ကြဆုံးခဲ့သည်ကျူးပါလေသမားများသည်1933-34ခုနှစ်များအတွင်းကလည်းပိုချုပ်ကြီးမကာတို့အဆိုရ၏ရက်ဆက်ကြမ်းကြုတ်သောဖိနှိပ်မှုများကိုအသက်အသေးခံ၍ပြင်းပြင်းထန်ထန်ခုခံခဲ့ပြီးသောအစဉ်အလာများရှိခဲ့သည်ကျူးပါလေသမားများသည်တိုင်းပြည်တွင်အများဆုံးအလုပ်လုပ်၍အစဉ်အဆုံသောသူများဖြစ်ကြသည်သူတို့အဖို့လယ်သမားဆိုသော်လည်းလယ်ယာမြေဟူ၍တလက်မများကိုယ်ပိုင်မရှိသောပစ္စည်းမဲ့လယ်သမားများပင်ဖြစ်သည်သူတို့သည်တိုင်းပြည်၏ဘန္နာကိုအများဆုံးရှာကြံပေးသူများဖြစ်သော်လည်းတိုင်းပြည်တွင်အောက်ကျနောက်ကျအရှိဆုံးဖြစ်ကြသည်သူတို့သည်နှစ်ပေါင်းများစွာပိုးစင်ပေါင်းဆက်ညှဉ်းပန်းနှိပ်စက်ခံရခြင်းအမျက်ထုတ်ခံရခြင်းအဖိနှိပ်ခံရခြင်းတို့ကြောင့်အနာကြီးဆုံးလူဒါစာများဖြစ်နေကြသည်တော်လန်ပြောင်းလဲမှုကိုအလိုလားဆုံးဖြစ်နေကြသည်သို့သောသူတို့အဖို့ရင်းသို့သောတော်လန်ပြောင်းလဲမှုကိုစနစ်တကျဦးစီးကောင်းဆောင်၏ပါတီအဖွဲ့အစည်းတော်၎င်းလူပုဂ္ဂိုလ်တော်၎င်းမတွေ့မမြင်ရဘဲရှိနေခဲ့ကြသည်သူတို့အဖို့အာကိုအားထားဟု၍မတွေ့နိုင်အောင်ဖြစ်ခဲ့ရသည်ယခုတော်မူသူတို့တွေ့မြင်လို့သောတော်လန်ရေးကောင်းဆောင်မျိုးကိုမြင်ကြတွေ့ကြရပေပြီ၃တတိယအချက်ဖြစ်သောကက်စထရိုခေါင်းဆောင်မှုနှင့်ပတ်သက်၍လည်းလေ့လာကြည့်ရန်လိုသည်ကက်စထရိုဒီလေမြေအေကအတော်များများကိုပိုင်ဆိုင်၍မြေရှင်ကြီးရာရှင်ကြီးတယောက်ဤသားဖြစ်သည်ဤသို့သောမြေရှင်ကြီးတယောက်ဤသားသည်မြေယာလုပ်သားများဖြစ်ကြသောလေသမားများကိုအခြေခံသည့်ကျူးပါတော်လိုင်း၏ခေါင်းဆောင်အဖြစ်ဤသို့မြေပုံရောက်ရှိလာခဲ့ပါသည်ပထမအချက်အနေအားဖြင့်ကက်စထရိုဒီဤတော်လိုင်းရေးကြီးဤခေါင်းဆောင်အဖြစ်လိုအပ်သောဤအခြေများအပြေအဝရှိခဲ့သူဖြစ်သည့်တစုံတစ်ခုကိုဆွေးမြေစုဆိုင်စွာလုပ်ကင်တတ်ခြင်းပတ်ဝန်းကျင်အခြေအနေအရရကိုအမှန်တိုင်းသိမြင်တတ်ခြင်းအတိတ်ပစ္စုပန်အနာဂတ်ကာလများကိုပိုင်းခြားမြင်မြင်တွေးထင်တတ်ခြင်းအထူးသဖြင့်တရားမျှတမှုကိုလူလား၍မတရားအတ္တမမှုများကိုခုခံတော်လှန်လိုစိတ်ရှိခြင်းအဖိနှိပ်ခံအငြင်းစဲခံလူဒန်းစားပတ်မှယက်တီကာကွယ်တတ်ခြင်းစသည်များသည့်ခေါင်းဆောင်တရားအဖြစ်ထွန်းတောက်လာမည်ကက်စထရို၏ပင်ကိုအည်သွေးများပင်ဖြစ်သည်ဒုတိယအချက်အဖြစ်ဆိုရလျှင်ကက်စထရို၏နိုင်ငံရေးအတွေးခေါ်ခံယူချက်များသည့်ចောင်းသားဘဝကပင်ရင့်ကျက်မှန်ကန်လာခဲ့ခြင်းပင်ဖြစ်သည်အထူးသဖြင့်ကျူပါပြည်တွင်ဓမ္မနောက်ပိတ်များဖြစ်နေကြသောလယ်သမားတူကြီး၏ဘဝအခြေအနေကိုကိုယ်တိုင်တွေ့မြင်ခဲ့ရသောကက်စထရိုဒီဤလယ်သမားတူကြီးအဘယ်ကြောင့်ဆင်းရဲနှုန်ချမွဲပြာကျနေသည်ကိုအဖြေမှန်ရှာခဲ့သည်တရားခံရှာခဲ့သည်ဤအဖြေမှန်ဤတရားခံကိုကျောင်းသားဘဝတွင်စတင်တွေ့မြင်ခဲ့သည်ကျောင်းသားဘဝတွင်သူလေးလာဖတ်ရှုခဲ့ရသောကျူပါပြည်သမိုင်းဝင်သမိုင်းဖြစ်စဉ်ဖြစ်ရပ်များကျူပါပြည်စီးပွားရေးဖြစ်ပေါ်ပြောင်းလဲမှုများနှင့်နိုင်ငံရေးအုံကြွလှုပ်ရှားမှုများကိုအကြောင်းပြု၍အတိတ်ကိုသုံးသပ်နိုင်ခဲ့သည်ပစ္စုပ္ပန်ကိုသိမြင်နိုင်ခဲ့သည်အနာဂတ်ကိုမျှော်ခေါ်နိုင်ခဲ့သည်ကက်စထရို၏နိုင်ငံရေးခံယူချက်နှင့်လေလာသုံးသပ်ချက်များသည်အပေါ်ယံတာမန်နိုင်ငံရေးခေါင်းဆောင်တယောက်ထက်ပို၍လေးနက်ရင့်ချက်သည်ကိုဘတ်တစ္စတာအစိုးရ၏တရားရုံး၌သူကိုယ်တိုင်လျှောက်လဲခဲ့သောလျှောက်လဲချက်ကြီးတွင်အခိုင်အမာတွေ့မြင်နိုင်သည်ကက်စထရို၏ခေါင်းဆောင်မှုနှင့်ပတ်သက်သောတတိယထူးခြားချက်မှာတော်လန်ရေး၏အခြေခံတည်နေကပြူဟာနှင့်ညီပရိယများကိုကျွမ်းကျင်ဖိုင်နိုင်စွာချမှတ်လုဆောင်နိုင်ခြင်းဖြစ်သည်အိနီးယားတွင်မွန်ကာတာစစ်စခန်းကိုဝန်စီးခဲ့စဉ်ကအရေးနှိမ့်ခဲ့ရခြင်းမက္ကဆီကိုပြည်မှကျူဘာကမ်းခြေတို့တက်ရောက်ခဲ့စဉ်ကအစိုးရတပ်များ၏ဝိုင်းဝန်းချေမှုန်းခံရခြင်းစသောဆုံးရှုံးမှုများရှိခဲ့သည်မှာမှန်သည်သို့သောဤသည်တို့မှာလက်နက်ကင်တော်လိုင်းရေးတစ်ခုတွင်မရှောင်မလွဲသာပဲရင်ဆိုင်ကြုံတွေ့ကြရသည့်သဘောသဘာဝများဖြစ်သည်အနေအမြင့်အတက်အကျတို့ဖြင့်မကင်းသောဓမ္မတာများဖြစ်သည်အဓိကအကျဆုံးနှင့်အရေးအကြီးဆုံးမှာကျူပါပြည်သူတရက်လုံးအား내ချက်မြေရှင်အရင်းရှင်များ၏အနောက်ဖွဲ့မှလွတ်မြောက်၍နိုင်ငံရေးစီးပွားရေးစိတ်ရည်တို့တွင်အမိခိုကင်းမဲ့သောအချုပ်အခြာအာဏာပိုင်ကျူပါသမ္မတနိုင်ငံတည်ဆောက်ရန်မှာလ
လက်ရှိဖက်ဆက်အာဏာရှင်ဘတ်တစ္စတာအစိုးရအားလက်နက်ကင်ဒေါ်လာမတာဖြစ်မည်ဟုသောသင်္ကန်းပြူဟာကိုမှန်ကန်စွာချမှတ်နိုင်ခြင်းဖြစ်သည်။တနည်းအားဖြင့်ဆိုရလျှင်လက်နက်ကင်ဒေါ်လာ၏လမ်းစဉ်ကိုအခိုင်အမာချမှတ်နိုင်ခဲ့ခြင်းသည်ကက်စထရို၏မှန်ကန်သောခေါင်းဆောင်မှုပင်ဖြစ်သည်။ထို့မှတစ်ဖန်မက္ကဆီကိုမှကျူဘာကမ်းခြေသို့တက်ရောက်ခဲ့ကြရာတွင်အလူအလဲခံကြရသော်လည်းလက်နက်ကင်ဒေါ်လာ၏လမ်းစဉ်အပေါ်တွင်စိတ်ပြတ်အားလျှော်ခြင်းမရှိဘဲစီအာရတောင်တန်းပေါ်သို့တက်ကလက်နက်ကင်ဒေါ်လာရေးလမ်းစဉ်အပေါ်တွင်စိတ်ပြတ်လက်လျှော့ခြင်းမရှိဘဲစီအာရတောင်တန်းပေါ်သို့တက်ကဒေါ်လာရေးအခြေခံစခန်းတည်ဆောက်၍ပြန်လည်စုစည်းခဲ့သည်မှာကက်စထရို၏သူမတူသောခေါင်းဆောင်မှုအရေးချင်းပင်ဖြစ်သည်။နောက်ဆုံးအချက်အားဖြင့်ဆိုရလျှင်လက်နက်ကင်ဒေါ်လာရေးတွင်မရှိလျင်မဖြစ်သောလက်နက်ကင်တပ်မတော်ကြီးကိုဖွဲ့စည်းတည်ဆောက်ခဲ့ရ၌တောအရက်ဒေသမှကျောမွေဆင်းရဲသာပစ္စည်းမဲ့လေသမားများကိုအဓိကအင်အားစုအဖြစ်စီယုံသိမ်းသွင်းနိုင်ခဲ့ခြင်းသည်ကက်စထရို၏မှန်ကန်သောတင်နေကဗျူဟာဆွမ်းဆောင်ချက်များပင်ဖြစ်သည့်ကျူဘာပြည်၏လူဦးရေအများဆုံးလည်းဖြစ်တော်လန်ရေးအစဉ်အလာအရှိဆုံးလည်းဖြစ်အခိုင်အမာဆုံးနှင့်အခြေခံအကြဆုံးလူဒန်းစားလည်းဖြစ်သောတောင်သူလေသမားများကိုအဓိကထား၍လက်နက်ကင်တပ်မတော်ကြီးကိုအောင်မြင်စွာဖွဲ့စည်းတည်ဆောက်နိုင်ခဲ့ခြင်းသည်ကျူဘာတော်လန်ရေး၏အောင်ပွဲအတွက်အာမခံချက်ပေးလိုက်သလိုဖြစ်ခဲ့သည်။ဤသည့်တို့မှာကျူဘာတော်လန်ရေးကိုအခြေခံကြကြခွဲခြားစိတ်ဖြာလေ့လာရ၌တွေ့မြင်သိရှိရသောအဓိကအချက်အလက်များပင်ဖြစ်သည်။ဘတ်တစ္စတာ၏ငရဲခန့်နှင့်မြို့ချစ်တပုံလုံမလေးကျင်းမြောင်းလာသောအခန်းကလေးတွေတွင်လူငယ်တယောက်သည်ကျမ်းပေါ်၌ပုံလျက်သားလဲကျနေသည်သူတကုတ်လုံးရွှဲရွှဲဆူနေုံများမကသူလဲကျနေသောကျမ်းပြင်မှလည်းရေများဖြင့်ဆူရွှဲနေသည်လူငယ်မှာအသက်20ကျော်ခန့်ရှိမည်ဟုခန့်မှန်းရသည်သူသည်ကျမ်းပြင်ပေါ်တွင်မလုံးမရှက်ဖြစ်နေရာရုတ်တရက်ကြည့်လိုက်လျင်အသက်ရှင်နေသေးသည်သို့မဟုတ်အသက်မရှိတော့ဟု၍တိတိကျကျမပြောနိုင်လောက်အောင်ဖြစ်နေသည်မှန်သည်ဘေးမှကြည့်သူများကိုမဆို့ထားပြီးကာယကံရှင်လူငယ်ကိုယ်တိုင်သူကိုယ်သူတည်တည်ရှင်းသည်ဟု၍မသိနိုင်အောင်ဖြစ်နေသည်စင်စစ်မှမူထို့လူငယ်သည်အသက်မသေးဘဲမေ့မျောနေခြင်းဖြစ်သည်အနီးကပ်၍တေချာစွာကြည့်ပါကသူမျက်နှာတစ်ခုလုံးနှင့်ဥကောင်းမှအဖုအပိတ်များဖြင့်ရောင်နေသည်ကိုတွေ့ရမည်ဖြစ်သည်ဤနေရာဤဒေသသည်ကမြည်သည့်နေရာမြည်သည့်ဒေသပါနီဤလူငယ်ကမြည်သူပါနီသူသည်မြည်သည့်အတွက်ကြောင့်ဆိုရှဲနေသောကျမ်းပြင်ပေါ်တွင်မလုံမရှက်အသက်မရှိသလိုလဲကျမေ့မျောနေပါသည်။ဤမေးခွန်းများကိုသိလိုသူများအတွက်အောက်ပါတကယ့်ဖြစ်ရပ်မှန်ကိုပြန်လည်ဖော်ပြရမည်ဖြစ်သည်။ဤလူငယ်သည်ဟာဗာနာတက္ကသိုလ်မှကျောင်းသားတူဖြစ်သည်။သူသည်ဟာဗာနာတက္ကသိုလ်ကျောင်းသားပြီးနိုင်ငံရေးအသိရှိသူတူဖြစ်သည်။အမျိုးသားအုံကြွားလှူရှားမှုများတွင်ပါဝင်ခဲ့သူတူဖြစ်သည်။သူသည်ဟာဗာနာတက္ကသိုလ်မှကက်စထရိုခေါင်းဆောင်သောကျောင်းသားများစီအာရတောင်ပေါ်ဒေသကိုအခြေခံစစ်စခန်းပြုလုပ်ကာလက်နက်ကင်ဒေါ်လာရေးဆင်နွှဲနေသည်ကိုလူလားထောက်ခံသူဖြစ်သည်။စင်စစ်အားဖြင့်ကက်စထရိုဟာဗာနာတက္ကသိုလ်တွင်ရှိနေစဉ်ကသူသည်ဤတက္ကသိုလ်သို့မရောက်သေးဘဲအထက်တန်းကျောင်းသားဘဝမှပင်ရှိနေခဲ့သေးသည်။သူဟာဗာနာတက္ကသိုလ်သို့ရောက်သည့်ပထမနှစ်တွင်ကက်စထရိုသည်တက္ကသိုလ်မှဥပဒေပွဲရ၍ကျောင်းမှထွက်သွားခဲ့ပြီးဖြစ်သည်။သို့သောဟာဗာနာတက္ကသိုလ်တွင်ကက်စထရိုမရှိတော့တော့လဲသူ့နာမည်မှာကျန်ရစ်နေသေးသည်ရှိနေသေးသည်ကျောင်းသားခေါင်းဆောင်အဖြစ်ကက်စထရိုလှူရှားဆောင်ရွက်ခဲ့သောအရေးတော်ပုံများအကြောင်းကိုပြောဆိုနေကြဆဲပင်ဖြစ်သည်ယင်းသို့ကက်စထရို၏အမည်သည်ဟာဗာနာတက္ကသိုလ်တွင်ပဲ့တင်ရိုက်ခတ်၍ကျန်ရှိနေသည့်အပြင်ကက်စထရိုသည်ကျောင်းမှထွက်၍ဝတ်လုံအဖြစ်အလုပ်လုပ်ရင်းနိုင်ငံရေးလှူရှားမှုများတွင်ပါဝင်နေပြန်ပြီဖြစ်ရာကက်စထရိုအမည်သည်အပြင်လောကသို့ကြော်လွား၍တက္ကသိုလ်နည်းမြေတဝိုက်သို့ပေါရောက်ကြော်ကြားနေစေပင်ရှိသည်ပထမတွင်ဤလူငယ်သည်အထက်တန်းကျောင်းသားအဖြစ်ရှိနေစဉ်ကကျောင်းသင်ခန်းစာများကိုဂရုတစိုက်သင်အံ့လေ့လာခဲ့သည်ဖြစ်သည်တိုင်းပြည်ရေးနိုင်ငံရေးများကိုတာမန်သိနာလေယုံများသာရှိ၍ကျောင်းတွင်ပညာတော်သူအဖြစ်ထင်ရှားခဲ့သည်သို့သောအထက်တန်းပညာကိုအောင်မြင်စွာသင်ကြားပြီးမြောက်၍ဟာဗာနာတက္ကသိုလ်သို့ရောက်တည်နေတဲ့ပြိုင်နက်သူသည်ပတ်ဝန်းကျင်မှမြို့ချစ်ကျောင်းသားများ၏လှူရှားမှုများကိုတွေ့မြင်လာသည်တခါကဤတက္ကသိုလ်ကြီးတွင်ကျောင်းသားလှူရှားမှုများကိုခေါင်းဆောင်သွားခဲ့သောကက်စထရိုအကြောင်းကိုကြားသိလာရသည်သို့နှင့်ပင်သူသည်ပတ်ဝန်းကျင်ကိုမလွန်ဆန်နိုင်ဘဲသူကိုယ်တိုင်ကနိုင်ငံရေးသဘောတရားများကိုလေ့လာလိုက်စားတတ်လာသည်ကျောင်းသားလှူရှားမှုများတွင်ကိုထီလက်ရောက်ပါဝင်ဆောင်ရွက်လာခဲ့သည်နောက်
Now song to move to the CIR Tambodin, a chicken, sunny pure ye, Lenakin Tolan ye, sinner nidor, Castrum ye out, ye body out, Piladi. To the Dugdo Chama Boadwin, ye out Tolan ye long and yago, look I nis in a train, the Kuron Yatan Yadwin, New Dema Dugdo Chamsan no Yanakai, Lankula Dwin, Batista Soya e, Lower Sundam Yaga, Pansi Jen Kalayadi. Lower song down yaddy, do go. Lower song top tana chodo. Carpet ten week cos on daddy. Tana chodin to the achi a capito. Venturago to yaddy. Venturago mielen yenje. Do mammy di. A bejansodo. Venturadi. To babidin. Lower song down tana e achi capi. Pidu lutu a. Nyamba nisayadu. Do eat ye. A swango nimuzo. Lota kinda to appear. Namajini do jam pity. Venturadi. To shed in Yalado, Lunga Jamago, Ese di Nyeswa, Saji Bima, Mego Miago, to Kubi to Ku, Kama Man Medi. Lunga Gale, Indri Yaya, Meda Mia, Mego Miago, to Kubi to Ku, Puque Gedi, Pinjuraga, to Diluda, a Tamiago, Daya Tamu, Dawaye Tapo, Chaji Taka, Chauji Tele Medi, Mina Lipo Kampati, Padurile, Mia Mi Altana Choka, Pemale, Minogo Kamsonida. Petule, Lunga Chanadi, Ventura made the Miago, Mahobu, Matibu, Mapjona and Buhuye, Putalong Soundy Gedi. Nana, Niva Miachaye, Patakuma, Pimia, Bashini, the car, Venturadi, and Hadwin Ya Soundy or Sontown Niago, Nyaye Pialadi, Tatimbe, Sontown Niadi, Lunga Chanago, Lamana Pama, Tapat the Chessi, Katanja Kanga, Sweko Tajadi. Kana jate, so no tanato a trenchy, the kudo, a cantingly deadry, the bone bone o a tamiago, jayadi, a cangly deadry, go long go out, tora janjai, pla gangampie, luchayado di, tauna lungego, diotalezi, la di pien tojadi, pilia to di, judamiape, yajadi, now song de lunga janama, throw one ye, yaina tojadi, danja, mahana nobe, jambo de, bonia da, leja tokedi, Batista, a soya e, pakwa ana tamiadi, amia, machin na chatibe, jamo den lejani do lungego, chirapia pekan chapiani, yewago yu sanga nuga, candidi, tena nibamia, aya a, to take can chav chavina, a campion patre, then shini do, yebo miago, swe yuga, jamo den, maloma shepiani do, lunga eco bodu, ye miata a long jadi, tona anada chaya do di, Tony a port down in table me who do a muyam yupe. A cane ma eecc tata jadi. Lunga maga, jambodre, malomasha. A tama machido the low. Ye miata go long so shega. Leja janyeti. Now tani drin. So down a yaldi. A kangali redrin. The dimi at the chair. Yata chapinid or lunga go sweato ye. Younger ne do. Kodwa jabiani. Younger subway drin. So now a jige. Ventura go. Do yabiani. To the Manega Lobe, Po Inji, Po Bambi Pien, Acha and Awaka, Sabingo de Taswa Pilia, Samacha Chavin Pidi, Manega Lobe, Mego Miago, Dawa Yetamu, Daya Tapo, Lega Paka, Mibiani, Lungegale, Manega Lobe, Midamia, Puguenidi, Now Sonde, Manega Lobe, Lungego, Chokangli de Do, Pianle, Sweko Dabi, Yajadi, Najadi, Tojadi, Jejadi, Pilia, Manega Lobe, the Golo, Yimia, Mone, Langa, A canaga pay you, Tata Jadi. Ido Pien Lungedi, Batista e, Passing Yekan Adrena, Tonga Lono, Nisa Kangayadi, Anyanze Kangayadi. Ido Yadren, Lua Sondom Yane, Pagua Anna Damia e, Latimia, Sepanam Yadne, Dom Yadi, Tolunga e Pasako, Punguemiabe, Shinigedi, Trolugeno, a pie, Trotigeno, a jongya, Huye, Batacuma, Mimiabe, Piekedi, Donebe. Liam Yonido, Yalakedi, Ine Puyadele, Yunga Nedu, Patacuma, Mimia, Miamia Tapie, Tonsa and Dine, A Chokanedu, Piamboga, Nizin Pilo Nija, Nizapa Woodia, Aya, Latiza, Sipana Samia, Chuja Viani, Toakai, A Chokanedu, A Yawa Yasavia, Ludia, Wenadi, Wenadu di, A Yawa Yasane Bimpiadole, A Tortan Titan Jadi, Ayashi to Upihandu di, A bejang sodo, duga, a cane yawne yawche, dolo bihudo, the bobje, lawata pat, tom jalaya,
လူငယ်ကိုဝိုင်း၍တယောက်တည်းပေးနေကြသောပကွက်သားများသည်တခင်အမိန်ကိုကျိုးနွန်စွာနာခံလေးရှိသောခွေးဆိုးကြီးများပမာနောက်သို့ဆုပ်၍ခက်ကုတ်ကုတ်ဖြစ်သွားသောကြောင့်ဖြစ်သည်အရာရှိသည်သူနှင့်ပါလာသောဆုံထောင်းနှစ်ယောက်အားလူငယ်ကိုယုံခန်းသို့ကောင်းကောင်းမွန်မွန်တွဲခေါ်လာခဲ့ရန်အမိန်ပေးလိုက်သည်ခဏအကြာတွင်ဆုံထောင်းနှစ်ယောက်တစ်ဖက်တစ်ချက်တွဲခေါ်လာရသောလူငယ်သည်ယုံခန်းထဲသို့ရောက်လာသည်ကိုတွေ့ရသည်အခုလိုဖြစ်ရတာကိုအများကြီးဝမ်းနည်းပါတယ်လူငယ်သည်အရာရှိပစာမှထွက်လာသောစကားကြောင့်တတိမယတစ်ချက်ရတစ်ချက်ဖြစ်နေသောမိမိ၏အခြေအနေကိုပဲမေ့ပျောက်ကရုတ်တရက်ခေါင်းထောင်ကြည့်မိသည်အရာရှိမသူစကားတန်ချိုသာသလားသူ့အမူအရာကလည်းတိမ်မွေနေသည်သူကလူငယ်ကိုစပွဲပေါ်တွင်အသင်ရှိနေသောအစားအသောက်ပကံကိုရှေ့သို့ထိုးပေးရင်ကဲအားရှိသောအောင်စားလိုက်ပါအောင်ဟူ၍ပင်လော့ကိုပြုလိုက်သေးသည်အရာရှိသည်သူ့ secret ဘူးထဲမှဆေးလိပ်တစ်လိပ်ကိုယူ၍မင်းကြီးလိုက်သည်ထို့နောက် secret ဘူးကိုလူငယ်ရှေ့သို့ချပေးကတောက်ပါဟုဆိုလိုက်ပြန်သည်ပြီးမှဆော့ဆော့ကပြောလက်ဆသူ့စကားကိုပြန်၍ဆက်သည်တကယ်ပါအခုလိုဖြစ်ရတာကိုစိတ်မကောင်းပါဘူးမောင်လိုအခြေခံရှိထားတဲ့ပညာတတ်လူငယ်တယောက်ကိုအခုလိုရိုင်းရိုင်းဆိုင်ဆိုင်လုပ်ကြတာတော်တော်လေးဆိုးပါတယ်တကယ်ကတော့ဒီကိစ္စမှာကိုဘာမှမသိလိုက်ရဘူးအခုမောင်ကိုခေါ်တာဟာလေလူလူချင်းအနေနဲ့ပြောစရာရှိတာပြောရအောင်ခေါ်တာပါပဲအရာရှိကဤနေရာတွင်သူ့စကားကိုခဏရက်ကလူငယ်ဤမျက်နှာကိုအကဲခတ်သလိုကြည့်လိုက်သည်ပြီးမှဆက်ပြောပြန်သည်မောင်ရင်ဟာအเจ้าမှာအင်မတန်ပညာတော်တယ်ဆိုတာကိုလိုသိထားပါတယ်မောင်ရင်မှာအเจ้าကထွက်ရင်အလားအလာအများကြီးရှိနေတာပဲအဲ့တော့မောင်ရင်လက်ခံမယ်ဆိုရင်ကိုကမောင်ရင်ကိုအကူအညီတစ်ခုပေးချင်တယ်အရာရှိသည်သူ့စကားကိုတင်းငိမ့်အေးဆေးစွာပြောနေသလိုသူ့အမူအရာမှာလည်းတကယ်စိတ်ပါလက်ပါရှိသည့်ဟန်ပါမျိုးဖြစ်သည်ဤလူငယ်ဤနောင်ရေးကိုသူ့နောင်ရေးပမာသူ့ဟန်အမူအရာမှမှင့်သေးလာသည်သူစကားတဲ့တွင်မင်းနဲ့လှုပ်ပေါ်ကင်ဖက်ညီအောင်ကိန်းသားတွေဟာဘသူတွေလဲဟူတော့မိကုံမျိုးတစ်ခုမှမပါတစ္ဆာပေါက်တရားအဖြစ်ရောက်ရှိစေမည်အလုပ်မျိုးကိုလောက်ခိုင်းမည်အတိတ်ပဲမျိုးလုံးဝမရှိမင်းသဘောတူရင်မင်းကိုအကူအညီတစ်ခုပေးချင်တယ်ဟူသောအတုံးအုံမျိုးဖြင့်အပြော့ဆွဲသည့်သဘောမျိုးဖြစ်သည်အဲ့ဒီတော့အခုလိုအတိတ်ပဲမရှိတဲ့မဟုတ်တရားအလုပ်တွေကိုဆက်မလုပ်တော့ဘဲနဲ့စာကိုယ်တာစူးစမ်းတင်စေချင်တယ်အဲ့ဒါကိုမောင်သဘောကျမယ်ဆိုရင်ကိုရောကမောင်ရင်ကိုနောက်ထပ်ပါမေးကုန်းမှမမေးတော့ဘူးမေးစရာလည်းမလိုတော့ဘူးမမေးတဲ့အပြင်အခုကိုပြောသလိုမောင်ရင်ပညာကိုသာစူးစမ်းတင်မယ်ဆိုရင်နယူးယောက်ကကိုလံဘီယာတက္ကသိုလ်ကို၄နှစ်တိတိပညာသင်အဖြစ်နဲ့ပို့ပေးလိုက်အောင်မယ်မောင်ရင်စီကတခြားဘာမှမလိုချင်ဘူးမသိချင်ဘူးကိုပြောတာကိုမောင်ရင်သဘောတူမတူပဲသိချင်တယ်ဒီနေ့သဘောတူရင်နှက်ပြန်အထုပ်ပိုးပြင်ပြီးတာနဲ့တပြိုင်နက်နယူးယောက်ကိုလေရင်ပြန်တဲ့တခါတည်းမောင်ရင်မိန်းမပါခေါ်သွားစီရမယ်ဒါမှမောင်ရင်လည်းအခုလိုဖျက်နေရများပြီးအထိပ်ပဲမရှိအကျိုးမရှိတဲ့လုပ်ငန်းတွေနဲ့ဝေးတဲ့စီကိုရောက်ပြီးလွတ်လွတ်လပ်လပ်ရှိသွားမယ်အဲ့ဒါဘယ်နဲ့သဘောရသလဲအရာရှိသည်ဖြည်းဖြည်းနဲ့မှန်မှန်ပြောလာခဲ့ရမှသူစကားအဆုံးသွဲလူငယ်ဤမျက်နှာကိုကရုဏာအပြည့်အဝရှိသောမျက်နှာပေးမျိုးဖြင့်မျက်စီကိုခတ်မိမိလောက်ကကြည့်လိုက်သည်သို့သောဗင်ဂျူရာကလျက်လုံးလုံးအမာဆွဲဆွဲ၍မရခဲ့သောဤလူငယ်ကိုဤအရာရှိကမဟာကရုဏာတခွဲသားဖြင့်အပြော့ဆွဲဆွဲ၍ဖြစ်မည်လောမရလုံးဝမရလူငယ်သည်ဗင်ဂျူရာဤမျက်နှာပေါက်ဆူဆူဖြင့်အမျိုးမျိုးသောအကြမ်းဖက်နှိပ်စက်မှုများကိုအံကျိတ်၍ခံခဲ့သလိုမျက်နှာသားချိုချိုဖြင့်ကရုဏာပုံနေသောအရာရှိဤစကားလုံးများကိုလည်းပြုံပြုံကလေးဖြစ်ပင်ညင်ပယ်သည်ရင်ရင်ကျေးကျေးဖြစ်ပင်ကောင်းခါခဲ့သည်ဒါတော့မောင်ရင်ထပ်ပြီးခေါင်းအေးအေးနဲ့စဉ်းစားပါဦးလေကိုနှက်ဖြံမှလာခဲ့ပါဦးမယ်အရာရှိသည်သူငယ်အားတနာစရာကောင်းသောသတ္တဝါတစ်မျိုးလေးလိုဖူသောအကြည့်မျိုးနဲ့ကြည့်ကခေါင်းကိုမတိမသားကုတ်ရင်းလူငယ်ကိုအချုပ်ခန်းထဲသို့ပြန်ခေါ်သွားရန်အမိန်ပေးလိုက်သည်ထိုနေ့ညခတ်စောစောပိုင်းတွင်ဟာဗာနာမြို့တခုသောရက်ကွက်၌နေထိုင်သောထိုလူငယ်၏ဇနီးဖြစ်သူထံအယောက်ဝအယောက်စားဖြင့်စုံထောက်နှစ်ယောက်ရောက်လာကြသည်စုံထောက်များကအချုပ်ခံနေရသောလူငယ်၏အခြေအနေကိုဇနီးဖြစ်သူအားပြောကြသည်အဆုံးတွင်သူတို့ကထိုလူငယ်အတွက်အစိုးရကအကောင်းဆုံးဖြစ်အောင်ပြုလုပ်ပေးသောနေ့လယ်ဘက်အစီအစဉ်ကိုတင်ပြကြသည်ဤအစီအစဉ်ကိုသာလက်မခံပဲကောင်းမွန်စွာညှင်းဆန်နေပါကဇနီးမောင်နှံနှစ်ယောက်စလုံးအတွက်အချိန်ဤဆူဆူရွရွဖြစ်လာစရာရှိသည်ဟူ၍စုံထောက်များက
လူငယ်ဤဇနီးဖြစ်သူအားတတိပေးတယ်လို့လို့ဖြင့်ချိန်ချောက်သွားကြသည်သည်ထို့သောအသွင်သူ၏အိမ်သူဖြစ်လာခဲ့သောဇနီးတဲ့သည်သူချစ်သောသူချစ်လင်ကောင်းပါသလိုသူမကလည်းစုံထောက်များကိုကောင်းကာလွတ်လိုက်သည်သူနှင့်ပင်ထို့လူငယ်သည်ကျူပါမျိုးချက်များအတွက်အပန်းဖြေစခန်းဖြစ်သောထင်းရှူကျွန်းကလေးပေါ်မှအကျဉ်ထောင်ထဲသို့ရောက်ကြသည်ထို့လူငယ်သည်အကျဉ်ထောင်ထဲတွင်နေမမြင်လမမြင်ပဲတနစ်ကျော်ခန့်နေရသည်နေနဲ့လကိုသာမမြင်ရသည်မဟုတ်ဤတနစ်ကျော်ခန့်အတွင်အခြားအချင်းသားများကိုသော၎င်းအခြားလူတို့တရားကိုသော၎င်းလုံးဝမမြင်ရမတွေ့ရစကားမပြောရဘဲချင်းမြောင်းလာသည့်အလုံထောင်ထဲတွင်ပိတ်လောင်ခန့်နေခဲ့ရသည်သူကိုအရာဝတ္ထုဟူ၍အလုံပိတ်ထားသောသူအခန်းတကားတောင်မှနေ့စဉ်သူ့အတွက်တံပကံများဖြင့်ထမင်းဟင်းလာပို့နေသောထောင်ဝါဒဤလက်နက်ဖက်သားလင်းမြင်ရတွေ့ရသည်အချာဘာမှမမြင်ရမတွေ့ရရင်းတို့တနစ်ခန့်မိသူနဲ့မှစကားလုံးဝမပြောရဘဲနေခဲ့ရသဖြင့်ထုတ်လူငယ်သည်1959ခုနှစ်ထောင်မှလွတ်လာသောအခါရုတ်တရက်စကားပြော၍မဖြစ်အတန်ထွက်၍မရဘဲဖြစ်နေခဲ့သေးသည်ဤကားဘတ်တစ္စတာ၏ဖက်စင်ငယ်ခန့်အတွင်မှတကယ်ဖြစ်ရတကယ်ဇက်လန်တကယ်မှတ်တမ်းတစ်ခုပင်ဖြစ်သည်စီအာတောင်တန်းဒေသကိုအခြေခံစခန်းအဖြစ်တည်ဆောက်ကကက်စရိုကောင်းဆောင်သောလက်နက်ကင်တော်လိုင်းရေးလှုပ်ရှားမှုများတစ်နေ့တစ်ခြားများပြားလာလေသည်မြို့ပေါ်မှလူငယ်ကြောင်းသောမြို့ချစ်များထဲမှအတော်များများသည့်အထက်ပါလူငယ်ကဲ့သို့သောဖြစ်ရဇက်လန်းများကိုကိုယ်တိုင်ကြုံလာကြရသည်ဘတ်တစ္စတာ၏ငရဲခန်းထဲတွင်အလားတူကြရောက်ခဲ့ရသောအခြားလူငယ်တို့၏ကြေကွဲဖွယ်ရာဖြစ်ရများကိုအဆိုပါလူငယ်၏ညမဖြစ်သူကအမေရိကန်စာရေးဆရာဂျိုးဇက်နော့အားအောက်ပါအတိုင်းပြန်လဲဖောက်တဲ့ချခဲ့ဘူးသည်ကျမဒီဖြစ်ပျက်တွေကိုတကယ်တော့ပြောမပြချင်လာပါဘူးဒါပေမဲ့ပြောစရာတိုက်ဆိုင်လာတော့လဲပြောရမှာပါပဲကျမအကိုဟာအင်မတန်တော်တဲ့အကိုပါကျမမှာအကိုဆိုလို့လဲအဲ့ဒီတယောက်ပဲရှိပါတယ်သူဟာအဖက်ဖက်မှာထူးချွန်လွန်းလို့လူတိုင်းကပဲသူ့ကိုကြီးပွားချမ်းသာအောင်မဲ့သူငယ်ပဲလို့နမိတ်ဖက်ခဲ့ကြတယ်အကိုဟာအရက်အမောင်ခက်ကောင်းကောင်းနဲ့စက်တီရှိပါတယ်။ကျမတို့မျိုးမှာအကိုဟာအခန့်ဆုံးအချောဆုံးလူငယ်တွေထဲမှာအပါဝင်ပါပဲ။တညတော့အကိုဟာကျမနေတဲ့တိုက်ခန်းကိုပောက်ချလာပြီးဒီညသူဒီမှာအိမ်မယ်လို့ပြောပါတယ်။အရင်ကလည်းဒီလိုမကြခဏလာလေးရှိပါတယ်။ဒါနဲ့မနဲ့မိုးမလင်းခင်အာယုံတက်ချိန်နောက်မှာအကိုအိတ်တဲ့အခန်းထဲကစွစွညံ့ညံ့အတန်နေကြရပြီးကျမလည်းအိယာကနိုးလာတာနဲ့ကမန်းကနန်းညဝဲအင်းကြီးကောက်ဝရင်ကျမအခန်းထဲကပြေးထွက်လာပါတယ်။ကျမအကိုအိတ်တဲ့အခန်းထဲရောက်တော့စုံတော့အရာရှိချုပ်ဗင်ကျူးနဲ့သူ့လက်အောက်ကစုံထောက်တွေကိုမြင်ရပါတယ်။သူတို့ဟာအကိုဘကိုလက်ကချုပ်ကင်ထားပြီးအခန်းထဲကဆွဲခေါ်သွားတော့မယ်ဆဲဆဲကျမရောက်သွားတာပါပဲ။ဒါနဲ့ကျမလည်းမှွန့်ထွန်းပြီးအခန်းထဲပြေးဝင်သွားရင်ဗင်ကျူရာကိုအချိုချောင်းမေးကြည့်ရပါတယ်။ကျမဟာဗင်ကျူရာကိုကောင်းကောင်းကြီးမှတ်မိနေပါတယ်။သူဟာပြည်သူလူထုရဲ့မြစ်တာတုံးပါပဲ။သူကြည့်လိုက်ရင်တော့အင်မတန်ရင်ကျေးတိမ်မွေပြီးအင်မတန်စက်တီရှိတဲ့မျက်နှာမျိုးနဲ့ပါပဲ။သူဟာအမြဲလိုလိုပိုးအင်းကြီးပိုးပေါင်းမီကိုနောက်ဆုံးပေါ်ထုံးစံအတိုင်းအကြအနာဝေးလေးရှိတယ်။သူကကျမကိုကြည့်ပြီးဘာမှမစိုးရိမ်ပါနဲ့။နည်းနည်းပါးပါးရှာစရာလေးတွေရှိလို့ပါ။အားလုံးချောချောမောမောဖြစ်ပါလိမ့်မယ်လို့ပြောပါတယ်။သူကအဲ့လိုနှစ်သိမ့်စကားပြောပေမဲ့ကျမအနေနဲ့ကတော့သူ့အကျင့်ကိုသိနေလို့စိတ်ထဲကတိတ်ဆိုးရင်သွားမိတာပါပဲ။တော်လိုင်းရေးသမားတွေဟာအလွန်ကောင်းမာတဲ့လူတွေပဲလို့တခါကကျမမိတ်ဆွေတယောက်ကိုသူကပြောပူပါတယ်။သူတနည်းအရာကိုသွားစရာရှိလို့ပါဆိုရင်ရှားစရာရှိလို့ပါဆိုရင်သူဟာအဲ့ဒီနေရာမှာတာဝန်ထမ်းဆောင်ဖို့သွားတယ်လို့ကျမတို့အားလုံးသိကြပါတယ်။ဒါကြောင့်မို့လဲကျမအကိုကိုသူတို့ခေါ်သွားကြတော့ကျမမှာထိတ်မွေးပေါက်ခံရသလိုဖြစ်သွားပါတယ်။ဒါနဲ့ကျမလည်းချက်ချင်းဥစ္စာလဲပြီးအချုပ်ခန်းတွေရှိတဲ့နေရာလိုက်ရတော့တာပါပဲ။ပထမဆုံးကျမဟာဖမ်းမိထားတဲ့လူတွေကိုညှဉ်းဆဲနှိပ်စက်လေးရှိတဲ့အချုပ်ခန်းနံပါတ်3ကိုသွားစုံစမ်းကြည့်ပါတယ်။အဲဒီမှာရှိတဲ့အဆောင်ကအကိုသူတို့အချုပ်ခန်းကိုမရောက်လာဘူး။ဘယ်အချုပ်ခန်းမှာရှိလိမ့်မယ်ထင်တယ်လို့ပြောကြတာနဲ့သူတို့ပြောတဲ့အချုပ်ခန်းကိုလိုက်ရပြန်ပါတယ်။ဒါပေမဲ့အဲ့ဒီမှာလည်းအကိုကိုမတွေ့ရပါဘူး။ဒီလိုနဲ့ကျမဟာအချုပ်ခန်းနေတစ်ခုပြီးတစ်ခုလိုက်ရှာလိုက်တာ၃ရက်တောင်ကြာသွားတယ်။ဒါနဲ့နောက်ဆုံးတော့ကျမဟာအကိုကိုအချုပ်ခန်းတစ်ခုမှာသွားတွေ့ပါတယ်။စုံနောက်တွေကကျမအကိုကိုကျမပြန်ခေါ်သွားနိုင်ပြီဆိုတာနဲ့ကျမလည်းသူ့ကိုအချုပ်ခန်းနဲ့ဝင်ခေါ်ပါတယ်။အကိုကိုတွေ့ရတော့ကျမဖြင့်မှတ်တောင်မမှတ်မိတော့ပါဘူးရှင်။
သူ့မျက်လုံးနှစ်ဖက်လုံးဟာဖူးယောင်ပြီးညှို့မဲနေတာပဲ။မျက်စိနှစ်ဖက်စလုံးဖွင့်လို့မရတော့ပဲဖြစ်နေပါတယ်။မျက်နှာတစ်ခုလုံးမှာလည်းသွေးစာသွေးနာတွေနဲ့ကြည့်ရစရာမရှိတော့ပါဘူး။အကုတ်ဟာတန်းရတွေနဲ့မရှုမလာနဲ့အချုပ်ခန်းထဲဟာစမ်းပြေပေါ်မှာလဲနေပါတယ်။ပါးစပ်ကလည်းမတက်မတာနဲ့ညင်းနေရှာပါတယ်။ကျမကိုလည်းသူ့မမှတ်မိတော့ပါဘူး။ဒါနဲ့ကျမလည်းသူ့ကိုသူနာပြုကားစီနဲ့ဆရာဝန်တယောက်ပါခေါ်ပြီးအိမ်ကိုပြန်တင်လာခဲ့ပါတယ်။ကျမအကိုကိုရက်ပေါင်းအတော်ကြာအောင်ကုပ်ယူရပါတယ်။သူ့ကိုကဒဏ်ရာတွေကတော့တဖြည်းဖြည်းတက်သားလာပါတယ်။ဒါပေမဲ့သူ့စိတ်အယောင်ခြောက်ခြားဖြစ်နေတာကတော့တော်တော်နဲ့မပြောက်ပါဘူး။သူဟာကျမကိုတော့ဘယ်သူဘယ်ဝါရဲလို့အတော်ကြာအောင်မမှတ်မိပဲဖြစ်နေပါတယ်။နောက်ဆုံးသူ့သတိပြန်ရလို့စိတ်တွေပါတွေကောင်းလာပြီးတဲ့နောက်သူဟာတခါတည်းတိတိတတ်တာကြီးပြောင်းလဲသွားပါတယ်။သူဟာလူတစ်မျိုးဖြစ်ပါတယ်။အရင်တုန်းကပျော်ပျော်ရွှင်ရွှင်နဲ့ရီရီမောမောနေတတ်တဲ့အကိုဟာအခုတော့လုံးဝမရီတော့ပါဘူး။ပြုံးတော့မပြုံးတော့ပါဘူး။အခုသူ့ကြည့်ရတာခံစားမှုရဲ့လို့ဘာတစ်ခုမှမရှိတော့ပဲသူ့အတန်ဟာခြောက်ကက်ကက်ဖြစ်နေပါတယ်။အခုဆိုရင်9လလောက်ရှိသွားပါပြီ။ဒါပေမဲ့ဆက်ပြီးဆေးကုနေရအောင်ပါပဲ။ကျမဖြင့်အကိုဟာအရင်လိုလူကောင်းတယောက်ပြန်မှဖြစ်ပါတော့မလားဆိုတာမပြောတတ်အောင်ရှိနေတာပါပဲရှင်အမေရိကန်စာရေးဆရာဂျိုးဇက်နော့အာကျူပါအမျိုးသမီးကလေးတူကသူတို့မောင်နှမနှစ်ယောက်အထက်ပါအတိုင်းကြေကွဲပွဲရာကြုံခဲ့တွေ့ခဲ့ရပုံများကိုစီကာပတ်ကုံပြောပြခဲ့သည်စကားအဆုံးတွင်သူဤမျက်လုံးတို့မှညက်ရည်များရွဝိုင်းလာခဲ့သည်ဆင်ဆက်အားဖြင့်အထက်ပါဘတ်တစ္စတာဤငရဲခံမှဇလန်တပုတ်ကကျူပါလူငယ်တို့ဤတကယ်ဖြစ်ရပင်ဖြစ်တော့လေဤဖြစ်ရဤဇလန်မျိုးကိုဤလူငယ်တယောက်တည်းကြုံတွေ့ခဲ့ကြသည်မဟုတ်အလားတူဖြစ်ရအလားတူဇလန်မျိုးဖြစ်ကြုံခဲ့တွေ့ခဲ့ရ၍အသက်ဆုံးသွားခဲ့ရသောကျူပါလူငယ်အမျိုးသားအမျိုးသမီးပေါင်းမှာစုစုပေါင်း2000မြောက်ရှိခဲ့သည်အလားတူဇလန်အလားတူဖြစ်ရများဖြင့်တွေ့ခဲ့ကြုံခဲ့ကြရ၍အဖန်အစီအနေအဆက်အငင်းပန်းခံရပြီးလူစင်မမီအောင်ဖြစ်ခဲ့ကြရသောကျူပါအမျိုးသားအမျိုးသမီးလူလင်ငယ်လုံမငယ်အပေါင်းမှာထောင်ပေါင်းများစွာရှိခဲ့သည်မြို့ကြီးပြကြီးများတွင်ထို့သောဖန်စီနှိပ်စက်တပ်ဖြတ်မှုများတနည်းတကြားပေါ်များလာခဲ့ရာမာစီလီနာအမည်ရှိအမျိုးသမီးကလေးတယောက်ကဖြစ်လို့ရဖြစ်စေတော့ဟူသောစိတ်ဖြင့်ကက်စထရိုတို့ရှိရာစီယာယာတောင်ပေါ်တို့အဖို့မပါတယောက်တည်းထွက်လာခဲ့သည်မှာပါများဆန်းကြဲပါသေးသည်။သူမ၏အမည်မှာမာစီလီနာဖြစ်သည်။သူသည်လက်ရည်တူလက်နှိပ်ဆက်စီမားကလေးပင်ဖြစ်သည်။တနေ့တွင်သူမသည်လက်နှိပ်ဆက်စပွဲတွင်အလုလုံနေခိုက်ရုတ်တရက်ထိုင်ရာမှထကအလုသိမ့်ပြီးအိမ်သို့တန်းပြန်လာခဲ့သည်။အိမ်သို့ရောက်လျင်ရောက်ချင်းသူမသည်အဝတ်အစားများကိုလက်ဆွဲအိတ်တစ်လုံးတွင်စုပြုံထည့်ကလမ်းထိပ်တွင်ရှိသောဘတ်စကားမှတ်တိုင်သို့ထွက်လာခဲ့သည်။သူမသည်အသင်တွေ့ရသောအဝေးပြေးဘတ်စကားတစ်စီးပေါ်သို့တက်ကလိုက်ပါလာခဲ့သည်။ကားပေါ်တွင်နာရီပေါင်းအတော်ကြာအောင်စီး၍လိုက်ပါလာခဲ့ပြီးနောက်သူမသည်မြို့နယ်မိုင်ပေါင်းအတော်ကလေးဝေးသောနေရာတစ်နေရာရွာတစ်ရွာနှင့်မလမ်းမကမ်းတွင်ကားကိုရပ်ခိုင်းပြီးကားပေါ်မှဆင်းလာခဲ့သည်။သူမသည်ကားထွက်သွားပြီးနောက်ကားနောက်ပိုင်းသို့အတော်ကြာအောင်ကြည့်နေပြီးမှခပ်ဖုံဖုံဖြစ်နေသောလူသွားလမ်းကလေးအတိုင်းလျှောက်ကတော့ဆက်တို့ဝင်ခဲ့သည်။သူမဒီတော်စမှာတဆင့်တော်တဲ့သူရောက်လာခဲ့တော့လဲဘဲစကန်းဘဲလန်းတို့ရောက်နေသည်ကိုလုံးဝမသိစီယာယာတောင်တန်းရှိရာသို့မျက်နာမူကယောယံမှန်းစာ၍သာလာခဲ့ရသည်တော်လန်းအဆုံးတွင်တောင်ကုန်းတစ်ခုကိုတွေ့ရသည်တွေ့ရသည့်တောင်ကုန်းပေါ်သို့တက်ကားခီးဆက်ခဲ့သည်သူနှင့်ပင်တစတစအမောင်းလွှမ်း၍ညချမ်းဘက်သို့ရောက်ခဲ့သည်လမ်းစာလည်းပျောက်ခဲ့သည်မာစီလီနာသည်အမောင်းတို့အတွဲမှာပင်အတင်းကတောင်ကုန်းတနေရာမှာကြောက်တုံးများအကြားတစ်ပင်တစ်ပင်အောက်တွင်လက်ဆွဲအိတ်ကိုကောင်းအောင်၍အိတ်ခဲ့သည်မလန်းမကန်းတွင်ညဘက်အစာရှာထွက်ကြသောတောတရိတ်ဆန်များ၏ခြေတံများကိုနားဆင်ရင်သူမသည်ပျော်သချက်မပျော်သချက်ဖြင့်နက်နက်အာယုံတက်အိယာမှထကားခီးဆက်ခဲ့သည်ဤသို့ဖြင့်တောတဲ့တောင်ထဲတွင်ရော်ရမ်းမှန်းဆ၍လာခဲ့ရာသုံးရမြောက်သောနေ့တွင်တောခုတ်လာသောလယ်သမားတယောက်ကိုတွေ့ရသည်သူမလယ်သမားကြီးအားအချိုးအချောင်းပြောပြ၍ကက်စထရိုနှင့်သူ့ရဲဘော်တပုတ်များရှိရာသို့လိုက်ပို့ရန်တောင်းပန်သည်လယ်သမားကြီးသည်ကြာကြာမဆိုင်မဲသူမကိုလမ်းပြ၍ခေါ်သွားသည်တနေ့ရတွင်လူတယောက်ကိုထပ်မံတွေ့ရပြီးထိုလူကတဖန်ကက်စထရိုတို့စခန်းသို့လိုက်ပို့သည်မာစီလီနာသည်ကက်စထရိုကိုတွေ့ရလျင်တွေ့ရခြင်း
quay qua biểu số này đó, cô chỉ cho cô tiền như thế nào thì là ham sau này về ai ở hoàn đạt biểu hiện nhà bên phải mình đi, cái số cái này tiền như anh đưa ra đó ở biểu hiện sử dụng là khác ngà, ở chỗ cho ngô mấy chị đi, tối nay về Marcelina đi, xí ai ở trong bộ mà thợ bộ nhà này bảo mình đi, bữa tham ăn rồi tụi mày đi, lấy tham gia nhà cô, ai ở phải ở chỗ chơi huề, ở đông long tiền nam về đi. Thu nào tu nào biểu xí àm áp phe, tao hẹn yêu ya đi. Thu mà tập hẹn, nhiều bảo đồ sát ta áp phe, yên phe yên khá tòa ya đi. Giờ khu đó mu, Marcelina đi, tập bóng trái tuyến, left end này, bố gửi lên bên, trên này baby. Ý đi đồ ca, Batista nghe khám nhá ở cháu này. Thu nghe khám mà, lần lần xa yuê, các sổ xí ở đồ bố bảo là đồ, chú bám nhớ chết, tập bóng lông mà lý tiêu ý, ở cháu baby. Ngã đồ mộc cha ông nhà mình, sinh địa của miêu tộc khu đó nhà này khen tuyển chấp hari, sinh ra thì ở đây miêu nên làm ở đại sao là để có tuổi à vậy, từ đi sinh ra bên phía đó là tu cố lên uniform và sống với thà thì có một tuổi à ba, sinh phần này sinh ra thì có lấy mấy nhà ba, thôi biến sinh ra nhà cái sau này cha rifle tân đại có là cao, tu khám à point lý dân này sao long bưu có là cao, lấy địa bông lý long có là cao mấy nhà, bắt được không mà ba là thì có một tuổi à ba, từ đây sự chế in chỉ cái đó vui nhé, tụi lần nào phải mà lên, tụi nào cho chuyện, cho khát đầu đầu để xem phe, lấy tiền cho chị thà đi cô truy à vào đi, tụi cả ít đồ béo vào đi, chỉ bảo nga, chỉ nói cô nhà ta lấy áo cả, lấy quần không ốp đi, anh phải trả đấy, nào lần trả được cô đấy, xoay khó to đi, chỉ nói mà ba là đi cô, như lại trả là ba bé, thay mẹ lưu lại mà khó nai mu. Bà phê lưu lê sô rò, chân nô mà bà rè bà sàng ngô rò mì yu vè, à lông bèm bì tòa chà rè. Tù rô gà bèo tòa chà tì rè, chô tù à khám nhá yè kô bàn bì sì rè gò mì lù chì mà bù rè. Chô tù lù chì nà gà, uniform nô, sếp nà tù, tân nà tù, chì zà nè, lè bè bò nô sô rè, bì dù bàn bì sì rè gò tà lù chì nà rè. Gà sô, chù bà nè, tì ám nhá tà mù, sà nhá nà tì à tà sà lì. Ở tháp bảo bia ba bảo bia chân này chỉ em nhà mà San Diego nhiều mà sẽ đặt theo ý thì cái phía thì ý phía bia thì ý nhiều mà đặc khu đó nhà quan đặc khu đó nhà đền phía bia khai bị mà già mi ở cha đó nhà đền ở cha sẽ đặt theo ý là được phía khai bia này tập hợp San Diego nhiều đền đó mà cả bây giờ mu Manzanillo Palma sao đó cha nhiều nhà đền này là được phía nhiều nên sẽ rất là sốt luôn phía là thì có tùy nên chạy đi. Ít đồ sẽ đam nhá, lần này lưu khai nhá đó, ở phía nhá đi, miêu rãi lưu lưu này, mà chả khả nà, ở bên trong phía bóa là bà đó này, lần này lưu yu tòa chá tùm nhá đi, các sổ y dễ bò tập bông tất thám nhá bên lõ, xin dễ lần này lưu yu mùm nhá, phía bóa nhá tuyên, trở gây lật đề đi ở khám nhá mà tập bông nhá mà hậu, miêu rãi mà ở lúc tòa mạm nhá này, trong nà lưu nghe nhá ta phía đi. Từ rồi đi, phía này châu trẻ mù nhá, ta nê ta chá nhá bia là yu, ạ chán phá ốc xú là đó, bà tết ta ạ xô yá gô, ủ bà rì bóng ở trên này, càng ta xông chá nê đi thá, lãn đá phía khu khẳng tò lãn chê ngá, bố yê mạng gà ní, bố yê thi áo tì gô, ta bó bào là chá đi. Từ phía yá, từ rồi đi, nhớ bà xì nhé áo ạ xa ạ tuyên nhá mà ta xin, xí áo yá tò lãn yê ta mạ mạ thá, là yá bú bóng lô cháu, tò lãn yê ta mở rò đê tù, bà mạng lô cháu nhá gô, ạ chán chá khê đi. Nếu bố mà lúc tâm ám nhá này, lưu nghe cháu tâm nhá gà, mì mì rô lần nà gà anh trò lãnh yếp tâm rô rê tù, bà huyên lưu cháu, à cháu chá là cháu tì gô, kè sru gà văn tà ái yá xì chú lạ khăn gà đi. Tù tò, thô tò lần nà gà anh trò lãnh yếp tù, kè yá gà mẹ bà huyên lưu cháu tù nhá gô, chuyên cháu trà khu thà yu nhít tà yá khăn gà đi. Yên nhít tà yá khăn chá gà à chám hô, lần nà gà anh trò lãnh yếp tù, bà huyên lưu cháu tù ràng, kô lần nà gô xa chán yu, yu sáng là cháu bà yên bèm chết đi. Ím nhất là khán giả có thấu hiểu cái gì, cái sự đi, ta chờ câu nói chấp nhận, xí chén cái chén phía đi, bắt tham ăn chấm mà, ta nên ta chờ ấy đoạn nhà phía là này đó, mình mi đôi giày bò nhà à phô, mà xí mà phía đó lần này nhà nhà xí đoạn, cô à cô đi sân này cô phan đi lại chén phía đi, thứ đi à chấm mà, mình mi ím nhất là khán nhân cha cha ấy, bắt đứt ta số nhà ấy sẽ tham nhà tham mà lần này nhà cô ấy ta lâu tham nhà, trong đó luôn người nhà cả. Lê truyền huyện lưu dụ cha xem chê, mì mì rô lần nà kàng trò lãng yê à, miêu nì lưu thu chì gà bà, thao khẳng nì cha tì gò, bà tìs tà à xô yà tì xì tò xì yàm chê tì. Lần nà kàng trò lãng yê tà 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 yà phía lô tù đài, cô lần nà kô yà áo xà khe cha hù đò, kè sro yì nhu cha cha ấy yà, bà tìs tà à xô yà gò xì nà nì cha tò, miêu bò mà lô tà mà mẹ nè, lưu nghe chào tàm yô chê mẹ tì, lần nà mẹ yà áo xà chan cha rò tì.
အချုပ်ငွေကြေးတက်နိုင်သူများကလက်နက်များကိုဝယ်ယူကြသည်လက်နက်ဝယ်ရန်ငွေကြေးချုပ်တဲ့နေသူများအဖို့မူအခြားနည်းလမ်းဖြင့်လက်နက်များရအောင်ကြံရှာကြံကြသည်သောနီကအခြားမဟုတ်အထက်တွင်ဖော်ပြခဲ့သည့်အတိုင်းဘတ်တစ္စတာအစိုးရစစ်သားများထံမှလက်နက်များကိုအလစ်တွင်ဝင်လူကြခြင်းပင်ဖြစ်သည်ဤသို့ဖြင့်စီယာယာတောင်ပေါ်မှကက်စရိုတို့၏လက်နက်ကင်တပ်မှလက်သမားများသာမကမြို့ပေါ်မှကိုလနက်ကိုဆွဲ၍တဖွဲဖွဲရောက်ရှိလာကြသောအလုသမားများလူငယ်ကြောင်းသားမျိုးချစ်များဖြင့်တနေ့တခြားအင်အားကြီးမှလာခဲ့သည်ကက်စရိုသည်စီယာယာတောင်ပေါ်မှတော်လိုင်းရဲ့အခြေခံစခန်းကိုခိုင်မာတောင့်တဲစေရန်အတွက်တောင်သူလက်သမားများကိုအဓိကထား၍စီရင်ခဲ့သလိုအခြားတစ်ဖက်မှလည်းမြို့ပေါ်မှမျိုးချစ်လူငယ်များဒီမိုကရေစီအင်အားစုများနဲ့အခြားသောလူထုလူဒန်းစားများကိုစီရင်ခဲ့သည်အထူးသဖြင့်အလုယုံဆက်ယုံများတဲ့နိုင်ငံခြားသားလော်ဝကြီးအုပ်အရင်းရှင်ကြီးများ၏ချဲလက်သွေးဆုပ်အမျက်ထုတ်ခြင်းခံနေကြရသောအလုသမားများနှင့်နေ့စဉ်ရက်ဆက်အငတ်ပြဿနာနှင့်ရင်ဆိုင်နေရသောအလုလက်မဲ့များသည်ဆီယာယာတောင်ပေါ်မှကက်စရိုခေါင်းဆောင်သောတော်လန်ရေးသမားများသာလျှင်၎င်းတို့၏နောက်ဆုံးအားကိုးရာအားထားရာဖြစ်သည်ကိုသဘောပေါက်လာကြသည်သူတို့အဖို့နေ့စဉ်နဲ့အမျှကျုံ့တွေ့ရင်ဆိုင်နေကြရသောဘတ်တစ္စတာအစိုးရ၏အကြံဖတ်မှုများနဲ့ဖိနှိပ်ချုပ်ချယ်မှုများကိုပြန်လည်အကြံဖတ်တော်လှန်ရန်မှတပါအခြားထွက်ရလမ်းမရှိတော့သေးကိုတည်မြလာကြသည်သို့ဖြစ်ရာကက်စရိုဒီဆီယာယာတောင်ပေါ်တွင်အခြေခံစခန်းတည်ဆောက်ပြီးတနစ်ခန့်အတွင်းမှာပဲမြို့နယ်ဒီမိုကရေစီအင်အားစုများမြို့ချစ်လူငယ်များနဲ့အလုသမားများပညာတတ်အလုလက်မဲ့များ၏ထောက်ခံမှုကိုရရှိလာခဲ့သည်နောက်ဆုံးတွင်မြို့ပေါ်ရှိဆက်ယုံအလုယုံများမှအလုသမားအတော်များများအလုနှစ်ခုလုတော်သူများဖြစ်လာကြသည်ပထမအလုမှာဆက်ယုံအလုယုံများတွင်တမအလုသမားအဖြစ်ခါတိုင်းကဲ့သို့အလုလုကိုင်းကြခြင်းပင်ဖြစ်သည်အခြားအလုတစ်ခုမှာမြေရောက်တော်လိုင်းရေးသမားများနှင့်ဆက်သွယ်၍အရေးကြီးသောစစ်ဘက်ဆိုင်ရာအဆောက်အအုံများအစိုးရဌာနများကိုမိုင်းပုံဖြင့်ဖောက်ခွဲပစ်ကြခြင်းဘတ်တစ္စတာအစိုးရ၏အကြံဖတ်ဖိနှိပ်မှုများကိုခုခံတော်လှန်ကြရန်စာရွက်စာတမ်းများနေရာအနှံ့အပြားဝင်းကားလှုပ်ဆောင်ကြခြင်းစသည်မြေရောက်လုပ်ငန်းများကိုလုပ်ကိုင်လာကြခြင်းဖြစ်သည်တခါကဆိုရင်၎င်းတို့၏လက်ချက်ဖြင့်ဟာဗာနာမြို့ရှိမျက်စစ်တပ်အားပေးယုံကြီးပောက်ကွဲပျက်စီးသွားခဲ့ရာတမျိုးလုံးမျက်စစ်မီးများတယ်လီဖုန်းဆက်သွယ်များပြတ်တောက်သွားခဲ့၍အစိုးရအုပ်ချုပ်ရေးဟန်တရားမှနှစ်ရက်ကြာကြာများရပ်ဆိုင်သွားခဲ့သည်ချေခွေပါရာဒီဆီယာယာတောင်ပေါ်မှနေ၍လက်လက်သောကျူပါအမည်ရှိသတင်းစာတစ်စောင်ကိုထုတ်ဝေခဲ့သည်အဆိုပါသတင်းစာအတွက်လိုအပ်သောမင်းစက်ကူနှင့်ပစ္စည်းကိရိယာများကိုမြို့ပေါ်ရှိမြေရောက်တော်လိုင်းသမားများကပို့ပေးခဲ့ကြသည်သို့နှင့်ပင်လွတ်လပ်သောကျူပါသတင်းစာသည်မြို့ပေါ်ရှိအလုယုံဆက်ယုံများနှင့်ကျောင်းများတွင်သာမကအစိုးရဌာနများနှင့်စစ်တပ်များအတွင်းတို့ပင်ပြန်နှံ့ရောက်ရှိလာခဲ့သည်ဤနည်းဖြင့်ကက်စရိုတော်လိုင်းမှထောက်ခံအားပေးသူများတစ်နေ့တခြားများပြားလာခဲ့သည်စင်စစ်ကက်စရိုကိုထောက်ခံသူများပုံမူများပြားလာရခြင်းလက်နက်ကိုင်းတော်လန်ရီထဲသို့တက်သားသည့်များဝင်လာမစဲတဖွဲဖွဲဖြစ်နေခြင်းမှာကက်စရို၏လုံစော်စီယုံမှုအကြောင်းရင်းတစ်ခုတည်းကြောင့်မဟုတ်ပဲဘတ်တစ္စတာအစိုးရ၏အဓမ္မအကြမ်းဖက်အုပ်စိုးမှုသည်လည်းအရေးကြီးသောအဓိကအကြောင်းရင်းတစ်ရပ်ဖြစ်ခဲ့သည်ပါတစ္စတာအစိုးရသည်တိုက်ပွဲတွင်ဖမ်းဆီးရမိလာသောရဲဘော်များနှင့်မြို့ပေါ်မှဖမ်းမိသောမြောက်တော်လိုင်းသမားများကိုဒုတိယကမ္ဘာစစ်အတွင်းကဟစ်တလာနာဇီတို့၏ရက်စက်ပုံရက်စက်နည်းမျိုးစုံဖြင့်အစွမ်းကုန်နှိပ်စက်ခဲ့သည်အစွမ်းကုန်ညှဉ်းဆဲခဲ့သည်လူမဆန်သောနည်းမျိုးစုံဖြင့်ကန့်ကွက်အောင်တပ်ဖြတ်ခဲ့သည်ရင်းသို့ဖမ်းဆီးညှဉ်းဆဲတပ်ဖြတ်ခြင်းခံရသူများတွင်အချို့မှာတော်လန်ရေးသမားသဘုံများနဲ့လုံးဝအဆက်အသွယ်မရှိဘဲဘူးမတိဘာမတိဖြစ်ခံခဲ့ကြရခြင်းဖြစ်သည်အချို့မှာမိမိတို့အလုပ်ကိုသွေရသားရဖြစ်လုပ်ကင်ခဲ့သည်ကိုပင်မြေအောက်နဲ့ဆက်သွယ်သည်ဆိုကအဓမ္မဖန်ဆီးတက်ဖြတ်ခြင်းခံကြရသည်တခါကဆိုရင်တိုက်ပွဲတစ်ခုတွင်တန်ရာပြင်းထန်စွာရလာသောသဘုံတက်တာတစ်ယောက်သည်မြို့ပေါ်ရှိဆရာဝန်တစ်ယောက်ထံတန်ရာကိုလာရောက်ကူသည်ဆရာဝန်ကလည်းထိုလ်လူနာကိုတပုံတက်သားဟူ၍လုံးဝမသိပဲမတော်တဆတနတ်ထိမှန်၍ခံရရခြင်းဖြစ်သည်ဟုယုံကြည်ကယူသားစွာလက်ခံကုသပေးခဲ့သည်သို့သောနောက်တနေ့တွင်အစိုးရစစ်စုံထောက်များကသတင်းရ၍ထိုဆရာဝန်၏နေအိမ်ကိုစစ်တပ်ဖြင့်ဝိုင်းရာအဆိုပါထိုတပုံတက်သားမှာမပြေးတာပဲတန်ရာဖြင့်မိသွားခဲ့သည်ဤတွင်ဆရာဝန်ကတပုံတက်သားဟူ၍မိမိမူလကမသိကြောင်းဟုတ်မှန်သည့်အတိုင်းယူသားစွာရှင်းလင်းတောင်းပန်သည့်ကိုပင်လက်မခံပဲအစိုးရစစ်သားများသည်အဆိုပါဒဏ်ရာရသူတပုံတက်သားကိုရောဆရာဝန်ကိုပါနေရာတွင်ပင်တနက်ဖြင့်ပွဲချင်းပြီးတပ်ပစ်ခဲ့ကြသည်ရင်းတို့လူမဆန်လာသော
ရက်ဆက်မှုမျိုးမှာကျူပါတပြည်လုံးနေရာအနှံ့အပြားဖြစ်ပွားနေခဲ့သည်ထိုစဉ်ကထိုသို့လူမဆန်သောဗာတစ္စတာအစိုးရ၏ရရက်ဆက်ဆက်ညှင်းဆဲတပ်ဖြတ်မှုများကြောင့်အသက်ဆုံးရှုံးခဲ့ကြရရှာသောကျူပါအမျိုးသားကျောင်းသားလူငယ်များပညာတတ်များအလုသမားနှင့်တမန်အရက်သူအရက်သားများ၏အလောင်းများကိုနောက်ခါဗာတစ္စတာအစိုးရပြုတ်ကျပြီးနောက်ကျူပါပြည်အနှံ့အပြားဟိုနေရာဒီနေရာစရီတို့တွင်အစုလိုက်အပြုံလိုက်တူဖော်တွေ့ရှိခဲ့ကြသည်၎င်းတို့အနက်ဗီလန်နိုဗာကက်သလစ်တပ်ကတူမှကျောင်းသား၄ယောက်တို့၏အလောင်းကိုတနေရာထဲတွင်စုပြုံ၍မြုပ်ထားခဲ့ရမှပြန်လည်တွေ့ရှိခဲ့ရသောကက်သလစ်တပ်ကတူဖုံတော်ကြီးတစ်ပါးကအောက်ပါအတိုင်းမိန့်ကြခဲ့သည်တို့တို့တွေဝမ်းထဲကြေခွဲပြီးအထိတ်တလန့်တန့်တော်ဖြစ်ရတာဟာဒီသူငယ်၄ယောက်ရဲ့အလောင်းတွေတွေ့ရုံလောက်နဲ့မဟုတ်ပါဘူးဖုံကြီးပြောတာယုံပါကျုပ်တို့ထတ်ရှာကြတော့အလောင်းတွေထတ်တွေ့ရပါသေးတယ်တချို့နေရာတွေမှာဆိုရင်30တချို့နေရာတွေမှာဆိုရင်50တချို့ဆိုရင်80အထိတနေရာထဲမှာအလောင်းတွေအစုလိုက်အပြုံလိုက်မြုပ်ထားခဲ့တာတွေ့ရပါတယ်ဒီအလောင်းတွေကိုပီနာဒဲရီယိုနယ်မှာအများဆုံးတွေ့ကြရပါတယ်သူတို့တွေဟာအားလုံးလူမဆန်တဲ့ရက်ဆက်ညှင်းဆဲမှုတွေကြောင့်အသက်ဆုံးရှုံးရရှာတယ်ဆိုတာထင်ရှားပါတယ်ဂျူဘာစာမျက်နှာ55ထို့သောအစုလိုက်အပြုံလိုက်ဖန်စီတက်ဖြတ်မှုများကိုနောက်အခါကက်စရိုခေါင်းဆောင်သောတော်လိုင်း၏အစိုးရတက်လာပြီးနောက်စနစ်တကျစုံစမ်းစစ်ဆေး၍စည်ရင်များကောက်ယူခဲ့ရာဗာတစ္စတာအစိုးရ၏လက်ချက်ဖြင့်အသက်ဆုံးရှုံးခဲ့ကြရရှာသောကျူဘာအမျိုးသားအမျိုးသမီးပေါင်းမှာ2000ခန့်ရှိသည်ဟုသတည်းဗာတစ္စတာအစိုးရကဤသို့ရရဆက်ဆက်အကြံဖတ်၍ဖိနှိပ်လာလေလေကျူဘာအမျိုးသားများသည်တော်လိုင်း၏ကိုထောက်ခံအားပေးလာလေလေဖြစ်ခဲ့သည်ရခင်ကတိုင်းရေးပြည်ရေးနိုင်ငံရေးတွင်စိတ်ပါဝင်စားခြင်းမရှိဘဲဖသည်ဘာသာနေလာခဲ့ကြသည့်စီးပွားရေးခြောက်လှယ်သောလူလက်တန်းစားများသည့်ပင်လည်းယခုအခါဗာတစ္စတာအစိုးရကိုယွံ့ကြောက်ကြီးဖြစ်လာခဲ့ပြီးနောက်တစ်ဆင့်မှာတော်လန်ရေးကိုယုံကြည်ထောက်ခံလာဖို့သာရှိတော်သည်မဟုတ်ပါလားကက်စရိုမှုပြုသောတော်လန်ရေးသမားများကိုပြည်သူလူထုကယုံကြည်ထောက်ခံမှုများပွားများလာစေရန်ဖန်တီးပေးသောအခြားအကြောင်းရင်းတစ်ရက်လည်းရှိသေးသည်ရင်မာအခြားမဟုတ်ဗာတစ္စတာအစိုးရ၏အမှုတမ်းအရာထမ်းမှန်သမျှအကြီးအကျယ်ချဆကြခြင်းပင်ဖြစ်သည်ပြည်သူနှင့်အစိုးရဆိုသည်မှာနေ့စဉ်နှင့်အမျှတနည်းမဟုတ်တနည်းအားဖြင့်အ ਨੇ နှင့်အမျှဆက်သွယ်ဆက်ဆက်မှုများရှိနေကြသည့်ဖြစ်ရာကျူပါပြည်သူများမှာဗာတစ္စတာအစိုးရ၏ဌာနအသီးသီးရုံးအသီးသီးတို့ကိစ္စကြီးငယ်ဖြင့်နေ့စဉ်တွားရောက်ကြရသည်ဤခါမျိုးတွင်နေရာတကာလက်ပေးလက်ယူမှုမပါလျင်ဘာတစ်ခုမှအစင်မပြေသည်ကိုစိတ်ပြက်ဖွယ်ရာတွေ့နေကြရသည်ပြည်သူလူထု၏ကျန်းမာရေးပညာရေးစသည်တို့အတွက်သတ်မှတ်ရထားသောပြည်သူဗန္နာငွေများမှလည်းစစ်ဘက်နယ်ဘက်မှအရာရှိကြီးများနဲ့အရင်းချိန်ကန်ထရိုက်တာကြီးများအိတ်ထဲတို့သာတလဟောရောက်ရှိသွားသည်ကိုတွေ့မြင်ကြသည်နေကြရသည်ပြည်သူလူထုမှလူမှုဖိုလုံရေးဟူ၍ဝေးစွာအစစအရာရာဘဝအာမခံချက်ဟူ၍ဘာတစ်ခွက်မှမရှိဘဲအောက်ကျနောက်ကျဖြစ်နေခဲ့ကြသည်လက်ပေးလက်ယူချစားမှုတွေဟာဘလောက်များသလဲဆိုရင်အရင်ကအင်မတန်ယူသားဖြောင့်မတ်လာပါတယ်ဆိုတဲ့လူတွေတော့အခုချစားတဲ့အလုပ်တွေလုပ်လာကြပါတယ်။နောက်ဆုံးလူတွေရဲ့စိတ်ထဲမှာသူတို့ကိုချစားတဲ့လူတွေဆိုပြီးလူယုံမာတွေလို့အခေါ်ခံရမှာထက်ချမစားပဲနေကြတဲ့အယူတွေလို့အခေါ်ခံရမှာကပိုပြီးရှက်လာကြတဲ့အထိဖြစ်လာပါတယ်ဟူ၍ဒေါက်တာရန်နီဗယ်လီဂျိုးဆိုသည့်ဆရာဝန်ကြီးကပြောပြပါသည်။ယင်းသို့အစိုးရအမှုထံအရာထမ်းများကိုယ်တိုင်ကအကျဉ်းစာရိတ္တပြက်ပြား၍ချစားသည့်အလုပ်ကိုတမယိုးကျတမန်အလုပ်တစ်ခုကဲ့သို့သဘောထားနေကြသည့်ဖြစ်ရာဒီမင်းဒီဆိုဒီတခိုးနဲ့ဒီမိုးဒီလေဒီလူတွေကိုပြည်သူတွေကအော့နှလုံးနာလာကြသည်နဲ့အမျှတကယ်ယူသားဖြောင့်မတ်သောအမှုထမ်းအရာထမ်းများမှလည်းဗာတစ္စတာအစိုးရကိုစုံခွာလာကြသည်ဗာတစ္စတာအစိုးရလက်အောက်တွင်စာရိတ္တမန်တိုင်းရင်ရင်လုံးမကရင်ရင်လုံးသဖြင့်ထိုအစိုးရကိုစွန့်ခွာကြောခံ၍တော်လန်ရေးသမားများရှိရာ CIA တောင်ပေါ်သို့ရောက်လာကြသောအမှုတမ်းအရာထမ်းများအနက်အထက်ပါဒေါက်တာရန်နီဗယ်လီဂျိုဆိုသူလည်းအပါအဝင်ဖြစ်သည်ဒေါက်တာရန်နီသည်ခွဲစိတ်ကုသရေးဆိုင်ရာဆရာဝန်ကြီးတဦးဖြစ်သည်သူသည်အမေရိကန်စစ်တပ်ကတို့မှဖွဲ့တူရယူခဲ့ပြီးနောက်ဒုတိယကမ္ဘာစစ်အတွင်းကအမေရိကန်တပ်များနဲ့အတူဂျာမနီပြည်တွင်အမှုထမ်းခဲ့သည်စစ်ကြီးပြည်သည့်နောက်ပိုင်းတွင်သူသည်ကျူဘာပြည်သို့ရောက်ရှိလာခဲ့ပြီးမန်ဇာနီလိုမြို့ပြည်သူ့ကျန်းမာရေးဌာနတာဝန်ခံအဖြစ်ဆောင်ရွက်ခဲ့သည်ထိုဌာနတွင်စတင်အမှုထမ်းခဲ့စဉ်ကသူသည်အကြီးအကျယ်စိတ်ပျက်ခဲ့ရသည်
အဖေကြောင့်ဆိုတော့စေယုံများမှာစေယုံနဲ့လုံးဝမတူနေရာတကာတွင်ညစ်ပတ်နှံဆော်၍အဆအဆအရာရာကျမကြီးနဲ့မကိုက်ညီပဲဖြစ်နေသည်ကိုတွေ့နေရသည်ထိုစေတောက်စေဆက်စေဆသောစေပစ္စည်းများနဲ့ခွဲစိတ်ကုသရေးဆိုင်ရာကိရိယာဒစာပလာများမှာလည်းလွန်စွာချုပ်တဲ့ရှားပါလာသည်တို့ဖြစ်ရာသူသည်စေယုံများကိုစေယုံနဲ့တူအောင်ကျမကြီးနဲ့ညီညွတ်အောင်ပြုပြင်မွမ်းမံ၍လိုအပ်သောစေဝါပစ္စည်းကိရိယာဒစာပလာများကိုလည်းရအောင်ကြိုးစားခဲ့သည်ထို့နောက်မြို့တွင်လူစီကားသောရက်ွက်များဈေးများ၌ဆင်းရဲချမ်းသာမ၍ညီသူမဆိုမကျမ်းမာနှင့်ပြည်သူစေယုံတို့တက်ရောက်ကုသနိုင်သည်ဟုသောစိုင်းပုတ်များကိုချိတ်ဆွဲထားခဲ့သည်ဤတွင်သူသည်မြို့ပေါ်မှာအစိုးရကျမ်းမာရေးအရာရှိများမြူနီစပယ်တာဝန်ခံများနှင့်ပဋိပက္ခဖြစ်ရသည်အကြောင်းတော်ကအစိုးရကျန်းမာရေးအရာရှိမြူနစ်ပယ်တာဝန်ခံများနဲ့မြို့ကနိုင်ငံရေးသမားများသည်ယခင်အဆက်ဆက်ကစေယုံတက်ရောက်ကုသလုံသူများထံမှနေအမျိုးမျိုးဖြင့်လက်ယူခဲ့ကြသောကြောင့်ဖြစ်သည်ယခင်ကဤစေယုံများသို့တက်ရောက်ကုသရန်အတွက်စေယုံတက်ခွင့်လက်မှတ်ကိုတက်ဆိုင်ရာသို့လက်ပေးမှသာတက်ခွင့်ရရှိရန်ထုံဆန်ရှိခဲ့သည်ယခုကဲ့သို့ဒေါက်တာရယ်နီကဆင်းရဲချမ်းသာမရွေးစေယုံတက်ရောက်ကုသနိုင်သည်ဟုကြေညာလိုက်သောအခါမိမိတို့စားပေါက်ပေးအောင်လှုပ်ချင်းဖြစ်သည်ဟု၍အခြားရာရှိများနိုင်ငံရေးသမားများကဒေါက်တာရယ်နီအားရန်ညွှန်းထားကြသည်နောက်ဆက်ကြသည်ရင်းတော်အဖက်ဖက်တွင်စိတ်ပြည့်ယုံရှားဖွယ်ရာစာရိတာပြည့်ပြားမှုများခြားစားမှုများတာဝန်မဲ့မှုများပြည်သူလူထုအပေါ်အကျဉ်းနာကင်းမဲ့မှုများကိုနေ့စဉ်နဲ့အမျှကြုံတွေ့ရင်ဆိုင်လာရသောအခါဒေါက်တာရယ်နီသည်ဆက်လက်၍အောက်ဤသီးခံမနေတော့ဘဲပြည်သူအကျိုးပြုလုပ်ငန်းများကိုတကယ်တမ်းလုပ်နိုင်မည်သေတာတို့ထွက်ခွာလာခဲ့တော်သည်ရင်းဒေသကအခြားမဟုတ်ကက်စထရိုတို့ရှိရာဆီယာယာတောင်ပေါ်ဒေသပင်သည်ထိုစဉ်ကျူပါပြည်တွင်အစိုးရအရာရှိကြီးငယ်မှန်သမျှအားလုံးလိုလက်ပေးလက်ယူမှုများဖြင့်သူထံကအလူအရချစား၍ပြည်သူဗန္နာငွေများဖြင့်ပြည်တော်သားနေခဲ့ကြရာရာထူးကြီးလေပို့၍ချစားလေပို့၍ပြည်တော်သားလေဖြစ်နေခဲ့ကြသည်စည်ရင်ကဏ္ဍများဖြင့်တိတိကျကျမသိနိုင်တော့လေထိုအချိန်ကတိုင်းပြည်ဤအထွတ်ထိပ်ဖြစ်သည့်အာဏာရှင်ဘတ်တစ္စတာကိုယ်တိုင်ချစားခဲ့သောပြည်သူဗန္နာငွေများမှာစုစုပေါင်းဒေါ်လာတန်ပေါင်း40ခန့်ရှိသည်ဟုအဆိုရှိသည်တို့ဖြစ်ရာဤ၍ဤများအကျဉ်းစာရိတာပြက်ပြား၍ဘသူသေးသေးငတိမာပြီးရဟုသည်ဘတ်တစ္စတာအဆိုရအားသူဝပြည်သူများကတနေ့တခြားမုန်တီယွန်ရှာအော်နှလုံးနာလာကြသည်မှာပါများဆန်ကြဲပါသေးသည်ပါတစ္စတာအစိုးရအားယွန်ရှာမုန်တီလာသည်နှင့်အမျှကက်စရိုအားထောက်ခံသူများတစတစအများပြားလာခဲ့ရာလက်နက်ကင်တော်လိုင်းရင်းမှတရက်ပြီးတရက်တလာပြီးတလာတနေ့ပြီးတနေ့အာသည်များတိုးပွားလာခဲ့သည်ဤအင်အာသည်များမှာတနက်တလက်ကိုဖြစ်သည့်နည်းဖြင့်ရအောင်ရှာချံ၍ကက်စရိုတို့ရှိရာဇီယာယာတောင်ပေါ်သို့ရောက်ရှိလာသူများသာမကတနက်လည်းမကိုင်းတောင်ပေါ်သို့လည်းမလာရောက်ဖဲမြို့ပေါ်မှနေ၍ကူညီသူများလည်းပါဝင်ကြသည်အချို့ကငွေအားဖြင့်ကူညီကြသည်အချို့ကလူအားဖြင့်ကူညီကြသည်ကက်စရိုဒီပထမတွင်ဒေါ်လာရင်းအတွက်လိုအပ်သလိုအသုံးပြုရန်ရန်ပုံငွေများကောက်ခံခဲ့သည်တို့ရာတွင်လူထုထောက်ခံမှုတဖြည်းဖြည်းရလာ၍လက်နက်ကင်တပ်သားများအတွက်စာဝတ်နေရေးမှအစဒေါ်လာရဲ့အတွက်အဖက်ဖက်မှသုံးဆရန်ငွေကြေးလိုအပ်လာသည့်ဖြစ်ရာဒေါ်လာတန်ငွေကြေးလက်မှတ်များကိုလျှော့ဝတ်တော်ပုံနှိပ်ဆက်တစ်ခုတွင်ရိုင်းနှိပ်၍ပြည်သူလူထုအတွင်ဖြန့်ချိခဲ့ရသည်အဆိုပါဒေါ်လာတန်တော်လန်ရေးငွေချေးလက်မှတ်များကိုကျူပါတပီတဝမ်းလုံးတွင်ဖြန့်ချီကောက်ခံခဲ့ရာလစဉ်ဒေါ်လာထောင်ပေါင်းများစွာရရှိခဲ့သည်ဘတ်တစ္စတာအစိုးရကိုစိတ်အကြီးကျယ်နာ၍ယွန်ကြောက်ကြီးဖြစ်နေကြသောကျူပါပြည်သူများသည်ကက်စရိုအားရင်းသူငွေအားဖြင့်ကူညီထောက်ပံ့ကြသလိုအချို့ကလည်းမြို့မှနေ၍တော်လိုင်းရဲ့အတွက်အားရတဲ့ရောလုပ်ကင်ဆောင်ရွက်ပေးခြင်းဖြင့်အစွမ်းကုန်ကူညီခဲ့ကြသည်ဆန်ဒီယာဂိုမြို့ပြင်ကအိမ်တိမ်မှာအမျိုးသမီးကြီးတယောက်ရှိတယ်အဲ့ဒီမြို့ကတော့oriented နေတဲ့ကပါပဲအဲအခုနကပြောတဲ့အမျိုးသမီးကြီးဟာအသက်40ပတ်ဝန်းကျင်လောက်ရှိနေပါပြီသူပြောတဲ့အိမ်ကတောင်ချေရင်မှာဆိုတော့ဘတ်တစ္စတာအစိုးရတပ်တွေနဲ့ချုပ်တို့တပုံတပ်တွေကြားထဲရောက်နေတာပေါ့အဲ့တော့နေ့လေဆိုရင်သူ့အိမ်ကဘတ်တစ္စတာအစိုးရစစ်သားတွေဝင်ထွက်နေတဲ့အိမ်တခါညဘက်ကြပြန်တော့ချုပ်တို့တွေရဲ့စားရင်တောက်ရင်ဖြစ်နေပြန်ရောသူ့အိမ်ကဟိုဘက်ဒီဘက်အလဲမှာဆိုတော့ကြားကြနေတာပေါ့ဗျာဒါပေမဲ့ဗျို့အိမ်ကသာကြားကြနေရလူကတော့ကြားနေသမားမဟုတ်ဘူးဗျာတကယ်တော့သူဟာကျုပ်တို့တော်လန်ရေးသမားတွေရဲ့ဘတ်တော်ရာကိုပြီးတော့သူကိုယ်တန်ကလည်းတော်လန်ရေးသမားတွေတော်တော်များများမွေးတာပဲမန်ဇာနီလိုဇာတိဖြစ်နေတာကိုသူကကျုပ်တို့တော်လန်ရေးသမားတွေအတွက်ကြီးစံတွေကိုပဲပဲအိတ်ကြီးထဲမှာဖွက်ထားပေးတယ်ပြီးတော့လက်နက်တွေကိုလည်းကျုပ်တို့စီလာလာပို့တယ်ဒါမဲ့သူ့အတွက်အဓိကတာဝန်ကျတဲ့အလုပ်ကတော့ဆန်ဒီယာဂိုမြို့ထဲကဆေးဝါးတွေဝယ်ဖို့ပဲဗျအ
အဲသူဝယ်လို့ရသမျှဆေးဝါးတွေကိုသူ့အိမ်မှာပဲဖွက်ထားပြီးနောက်ကျုပ်တို့စီပို့ပေးရတယ်။ပြီးတော့ဟိုအသည်ကသတင်းလေးပါလေးနဲ့စနီးနာပေးရတာပေါ့ဗျာ။ဒီမျိုးသမီးကြီးဟာဒီအလုပ်မျိုးတွေကိုဘာကြောင့်လုပ်နိုင်တယ်လဲလို့မေးစရာရှိတယ်။ဒါတော့ကျုပ်ရှင်းပြမယ်။အရင်ရှင်တွေရဲ့စဉ်းစားပုံစဉ်းစားနည်းနဲ့သူတို့ရဲ့အတွေ့အခေါ်တွေဟာဘလောက်များရည်စရာကောင်းလိုက်တယ်လဲလို့ကြည့်ပါဦးဗျာဖြစ်ပုံက။ဒီအမျိုးသမီးကြီးမှာအင်မတန်ချမ်းသာတဲ့ဦးလေးတစ်ယောက်ရှိတယ်ဗျာ။အဲ့ဒီအမျိုးသမီးရဲ့သမီးကိုယ်တိုင်ကလည်းမခေလဘူး။အတော်ပတ်ဆိုင်ရှိရဲ။တနေ့တော့အဖေရဲ့နွားတချို့ကိုတပုံတွေကရိတ်ခါအတွက်ဆွဲရတာကို။အဲ့ဒါဟိုဘာတစ္စတာအစိုးရစစ်သားတွေကလည်းသိသွားကြတယ်။ဒါနဲ့သူတို့သတင်းတောက်လှန်ရေးဌာနကမပုံနဲ့ကပ်ပြားကလေးတဲမှာတပုံနွားဆွဲခံရဘူးတဲ့အကြောင်းမှတ်ချက်ရေးထားပေးတယ်။ဒီမှာဖြစ်ပုံကတပုံတွေကနွားတွေဆွဲသွားတာခံရတဲ့အတွက်ဒီနွားဆွဲခံရတဲ့လူရဲ့သမီးဟာတပုံတွေကိုမုံရမယ်တပုံတွေကိုစန့်ကျင်ရမယ်လို့သူတို့ကတထစ်ချသတ်မှတ်ထားတာ ው ဗျကဲသူတို့ရဲ့ရွှေညံတော်ဆူရောက်ပုံကဒီထိအောင်ပါပဲဒါပေမဲ့အဲ့ဒီမျိုးသမီးကြီးဟာဖီဒယ်ကက်စထရိုကိုဒီအတွက်ကျေးဇူးတင်အောင်ပဲတဲ့ဒီနွားတွေဆွဲသွားလို့ဒါအခုထိသူအနှိမ့်ဆန်မခံရပဲတတ်တာနေတာလို့သူတို့ကိုပြောပြနေလိုက်သေးတယ်1953ခုနှစ်မှာကက်စထရိုဟာရဲဘော်190ရဲဘော်မှ2ယောက်နဲ့မွန်ကာတာစစ်စခန်းကိုဝင်စီးတုန်းကတည်းကဒီအမျိုးသမီးကြီးဟာစန်တီယာဂိုမြို့ကိုရောက်နေပြီဗျ။အဲ့ဒီတုန်းကလည်းသူဟာရဲဘော်တွေနဲ့မပါပေမဲ့ရဲဘော်တွေမြို့ထဲကမြို့ပြင်ထွက်ဖို့စီစဉ်ကြတဲ့နေရာမှာသူနဲ့တခြားလူတွေအများကြီးကူညီပေးလိုက်ကြရတာပေါ့။အဲ့ဒီတုန်းကကြာဆုံးသွားတဲ့ရဲဘော်တွေနဲ့ပတ်သက်ပြီးသူဟာဒီသူငယ်ကလေးတွေကြာဆုံးရှာကြတာတနာစရာပဲတနာစရာပဲလို့ခဏခဏပြောလို့ရှိတယ်အဲ့ဒီအခါမျိုးမှာသူ့ကိုကျုပ်တို့ကပြန်ပြောရတယ်။သူတို့ဟာသူငယ်ကလေးတွေမဟုတ်တော့ဘူး။သူတို့ဟာကြလဲမကြဆုံးဘူးလို့ပြောရတယ်။သူတို့ဟာတော်လန်ရေးသမားတွေတော်လန်ရေးဆိုတာဘယ်တော့မှမကြဆုံးဘူး။တနေ့တော့အောင်ပွဲခံရမှာပဲလို့ပြောရတယ်။အိုယန်ကီတို့မှကက်စထရိုဤရဲဘော်တယောက်ကပြည်သူလူထုဤထောက်ခံမှုဖြင့်ပတ်သက်၍သူ့ကိုယ်ရဲ့အဖြစ်အပျက်တစ်ခုကိုအထက်ပါအတိုင်းပြောပြသည်။သူပြောပြချက်အဆုံးတွင်တော်လန်ရေးဆိုတာတနေ့တော့အောင်ပွဲခံရမှာပဲဟူ၍ပင်သူကကောက်ချက်ချလိုက်သေးသည်မှန်သည်ကက်စထရိုနှင့်တကွာစီယာယာတောင်ပေါ်မှတော်လန်ရေးသမားများအဖိုးသူတို့တော်လန်ရေးသည်မုတ်ချအောင်ရမည်ဟူ၍ခိုင်မာစွာယုံကြည်လာခဲ့ကြပြီသည်ဆရာကြီးလေးုံမမောင်ရေးသားထားတဲ့ကျူပါပြည်မှာဂျယ်နီကက်စထရိုစာအုပ်ရဲ့အပိုင်း9ကိုတင်ဆက်လုပ်ပြပါပြီနာဆင်အားပေးခဲ့သူအားလုံးကိုကျေးဇူးတင်ပါတယ်ဤစာအုပ်ကိုရေးသားပြုစုသူဆရာကြီးလင်းယုံမောင်ကိုလည်းအထူးကျေးဇူးတင်ပါတယ်နားဆင်သူအားလုံးအဆင်ပြေပြီးခင်ကြစေဖို့ဆန္ဒပြုလျက် Audiobook by Sir